Hello, we got her a Sayakali guy. Hobby, Eritema, Samana Namanima, Mogo, Sierra of Jaji, Itea, Ayadamia, Drilla, baby, Arabea Sal, Bulan of Yaga Sal, Jawule, no? Hobby, Samana Nama Doma Some, Pipjaga, Duka, Desa, Tiaga, Mega Desa, Mienala, Hobby, Allo. Childra, Children, Egama Bandita, Mogo, Sierra of Jaji, Yando, Go, Buzodo, Apin. Padesa the Moba de Ayada Miago, Ninya Piabia, Yusu, Buzo Jaya Ao Mula Napia, Desa Naku, Ligu Alwa, Inga the Senaba, Diego Miani, Tomba Asa, Naya Mula, Wado Wani, Kala Domya. Chiya nase ishidwego alwe chema tizi adi tandarama lojaundi phao pian khansa mata pyu yin ti winyin nga in khandama myasi na Sha Go Sik Asin Adam Anam Ayada Twiti Zaya Jandui Zaya Mien Zik Ja Zik Nan Zik Sa Zik Yana Gao Zik Dwido Zik Mien Zik Ja Zik Nan Zik Sa Zik Yana Gao Zik Abyin Ede Nga Yao Loba Sik Doda Sik Moha Sik Aloba Sik Adoda Sik Dwido Sik Adwin Ede Chao Yao Ligu Tukdo Sik Ligu Twindo Sik Inde Nayao Sita Nubatana Ashugan Deya Satomba Ubekha Vedana Myaloma Bodhi Ubekha Vedana Nama Bodhi Ubekha Vedana Nakauma Bodhi Ubekha Vedana Shama Bodhi Dukha Vedana Kuma Bodhi Dukha Vedana Kuma Bodhi Abyin Ede Chao Yao Domanatha Vedana Manoma Bodhi Domanatha Vedana Manoma Bodhi Ubekha Vedana Manoma Bodhi Adwin Ede Thong Yao Vedana Nubatana Ashugan Daya Kuba Dhamma Ditti Dhamma Thingkappa Dhamma Vayama Dhamma Tati Dhamma Dhamadi Dhamma Vasa Dhamma Kammanda Dhamma Aziwa Lokuttara Megin Shibba Nibbān Yauk Chāng Taya Avizza Niddana Ayin Gan Upadan Kan Chāng Yuk Nan Pho Abin Ma Myu Myu Ma Abin Amyin Ma Pyat Sassa Thi Han Kan Chāng Nan Yuk Nan Yuk Chāng Kan Aphan Banဖြစ်ပြန်ဤအလျောမြမတရားစသည်များကထင်ရှားပြုပြင်စီရင်ဖန်ဆင်းအကြောင်းရင်းကြောင့်လူနာများစွာတတ္တဝါတို့ဖြစ်လာရမှုမဟုတ်ဟုဉာဏ်ဖြင့်ရှု၍မြော်ဖြစ်ပြသမျှသင်္ခါရဒုက္ခသစ္စာမှဖြစ်ပြမှုတွင်ငါကောင်းထင်ခင်မင်သမုဒိယမှ
ယုံနာအလုံးဖြစ်ပြက်သုံးချုပ်ဆုံးနိဗ္ဗာန်မှချုပ်ဆုံးမှုတွင်ဉာဏ်သက်ဝင်သိမြင်မဲ့ဟုမှယုံကြည်ကြမ်းမာစိတ်ဖြောင့်စွာဖြင့်လွန်စွာအာထုတ်နံနှင်းယုတ်ကိုဖြစ်ချုပ်ဉာဏ်မြင်ဤငါအင်းမှန်ပင်မဲ့ရကြောင်းမစွန့်ကာမဆရာမရှိဝရိယယောအာအင်ပြောကလွန်စွာယူမဤငါးပါးတရားမဲ့ဖို့ဝေးလေသည်သူတော်စီကမြတ်တရားနာလျောစွာအကျင့်မဲ့ဖို့ခွင့်ရလင့်ဧကံသာငါသည်မုတ်ချသေးရမည်အချိန်ပိုင်းသာလိုတော့သည်ငါသည်မုတ်ချသေးရမည်အချိန်ပိုင်းသာလိုတော့သည်ငါသည်မုတ်ချသေးရမည်အချိန်ပိုင်းသာလိုတော့သည်ဖြစ်ပျက်ကဒုက္ခသစ္စာသိရာကမေဃသစ္စာသေရာကသမုဒိယသစ္စာနောင်ခန္ဓာမလာရာကនិရောဓသစ္စာအမြတ်ဆုံးယရနာကိုပူဇော်တာအမြတ်ဆုံးကုသိုလ်ရထားပြီပေါ့ဟုတ်ကလားအမြတ်ဆုံးသောယရနာ၃ပါးကိုပူဇော်တဲ့အမြတ်ဆုံးသောကုသိုလ်အမြတ်ဆုံးသောယရနာ၃ပါးကိုဥနှိမ်ယိုကျိုးလက်စုံမိုး၍ရှ िख ိုးလိုက်တဲ့ကုသိုလ်အမြတ်ဆုံးသောကုသိုလ်အနှိုင်းမဲ့ကုသိုလ်တဲ့အဲ့ဒီကုသိုလ်ဘယ်လောက်လဲလို့ရည်မှန်းလို့မရဘူးရည်တွက်လို့မရဘူးအဲ့တော့အမြတ်ဆုံးယရနာ၃ပါးကိုးကွယ်ပူဇော်တဲ့ကုသိုလ်လည်းရထားပြီနောက်အဲ့ဒီတရဏဂုံ၃ပါးကိုစောင့်တည်တဲ့ဗုဒ္ဓံတရဏံကိစ္ဆာမိသမံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိရောမစောင့်တည်ဘူးလားအဲ့ဒါလည်းအနှိုင်းမဲ့ကုသိုလ်ပဲလူတယောက်သိရင်တောင်မှမကျွတ်မလွတ်မှဆိုလို့ကြံတဲ့လူကတရဏဂုံတင်ပြီးအမျှဝေတယ်လို့အားလုံးမသိကြဘူးလားအဲ့ဒီတရဏဂုံကုသိုလ်ဟာအမတန်ထက်မြက်တဲ့ထူးချွန်တဲ့ကုသိုလ်မှုလို့နော်သိပြီးရင်တရဏဂုံတင်ကြတယ်ဆိုတာလူတွေကောင်ကြီးတင်တာမဟုတ်ဘူးကြံတဲ့လူတွေတင်တာတင်ပြီးတော့အမျှဝေကြတာဟုတ်လားအဲ့တော့အခုတော်ကောင်းတို့အဲ့ဒီကုသိုလ်ဒီတထိုင်တွဲမှာမရထားဘူးလားနောက်ဥပောသထသီလလို့ခေါ်တဲ့၈ပါးသီလအခုအားလုံးကိုယ်စီခံယူစောင့်တည်ပြီးမထားဘူးလားအဲ့ဒီသီလကလည်းအနိုင်မဲ့ကုသိုလ်ပဲတာမညကုသိုလ်မဟုတ်ဘူးခုနကငါတို့ပါဏာတိပါတာဝေရမဏိသူများအသက်တတ်ခြင်းမှရှောင်ခြင်းမှဤဟုတ်ကလားအဲ့တော့သူများအသက်မတတ်ဘူးလို့တို့အားလုံးကဂရိသစ္စာမပြုလိုက်ဘူးလားပြုလိုက်ရင်တို့လောကမှာရှိတဲ့အသက်ဘလောက်အသက်ပေါင်းဘလောက်ကိုချမ်းသာပေးလိုက်တာလဲအေးလောကမှာတတ္တဝါတွေအသင်္ချေအနန္တမရှိဘူးလားအဲ့ဒီအနန္တတတ္တဝါအားလုံးရဲ့အသက်ကိုလွတ်ငြိမ်းချမ်းသာခွင့်ပေးလိုက်တာအနိုင်မဲ့ကုသိုလ်ပေါ်မထင်နဲ့အရိဏဒါနာဝေရမဏိလောကမှာရှိတဲ့တတ္တဝါအားလုံးရဲ့စည်းစိမ်ဥစ္စာတွေကိုလွတ်မြောက်ခွင့်ပေးလိုက်တာအနိုင်မဲ့အနန္တတတ္တဝါတွေအတွက်လွတ်မြောက်ခွင့်ငြိမ်းအေးခွင့်ချမ်းသာခွင့်ဒီသီလကုသိုလ်လေးခုတထိုင်နင်တို့တပြားတစ်ချက်မှမလူနဲ့ဟုတ်အဲ့ဒီကုသိုလ်ကနည်းတဲ့ကုသိုလ်မဟုတ်ဘူးသဘောပါလားဒါဖြင့်တို့မှာအနန္တကုသိုလ်တွေခုတထိုင်အတွက်မှရမထားဘူးလားဒါတဲ့မကသေးခုနမူလနှစ်ဖြာကနေတရားရတာတွေမဆိုလိုက်ဘူးလားအဲ့ဒီမူလနှစ်ဖြာကနေစပြီးသစ္စာ၄ပါးအထိဟာနိဗ္ဗာန်ရောက်ကြောင်းတရားကောင်းအဘိဓမ္မတရားမြတ်တွေကြီးပဲအဲ့ဒီတရားမြတ်တွေကိုသူတော်တို့ရွတ်ပွားပူဇော်တာကိုပွားများတယ်လို့ခေါ်တယ်ခုဘာဝနာကုသိုလ်တွေရောမရှိဘူးလားကဲအဲ့ဒီကုသိုလ်တွေနဲ့လောကကိုအကျိုးပြုလို့ရနိုင်မရနိုင်အဲ့ဒီကုသိုလ်တွေကဒုရွာသူရွာသားတွေပဲအကျိုးရှိဖို့လားတတ္တဝအများအကျိုးရှိဖို့လားနောက်တစ်ခုသူတော်အောင်တို့မြတ်စွာဘုရားကိုယုံလားဘုရားရဲ့တကုတ်တီဇောအာနုဘော်တော်တွေကိုယုံလားတရားတော်ကိုယုံလားတရားရဲ့အစွမ်းတတ္တိကိုသံဃာတော်တွေကိုယုံလားသံဃာတွေရဲ့ဂုဏ်ကျေးဇူးကိုဒါဖြင့်အဲ့ဒီဘုရားတရားသံဃာရဲ့ဂုဏ်ကျေးဇူးနဲ့လောကကိုကယ်တင်လို့ရနိုင်မရနိုင်
အိုးအဲ့ဒါသူတော်ကောင်းတို့သစ္စာစကားအဲ့ဒီသစ္စာတွေနဲ့လောကကိုကယ်တော့မယ်ကဲနောက်တစ်ခုမေးလိုက်ပါဦးအခုဒီဗိုင်းရပ်စ်ကြီးကတရုတ်ပြည်မှာအဓိကဖြစ်တတ်တယ်တရုတ်တွေအကုန်သေးကုန်မကောင်းလားပြောဖြည့်သေးစေခြင်းလားအေးသာဓုဘယ်လိုမျိုးကိုပျက်စီးစေခြင်းတို့တို့ဗုဒ္ဓဘာသာတွေကိုပေါ်နိုင်တဲ့စီးနေလုံနေတဲ့လူတွေပေါ်ပါတော့တို့မေတ္တာမပြတ်နေနိုင်တယ်သူတော်ကောင်းတို့မှာအကြီးမားဆုံးကုသိုလ်တွေမရှိဘူးလားအေးဘယ်သူတူတယောက်မှမပျက်စီးပါစေနဲ့မဆင်းရဲပါစေနဲ့ဆိုတဲ့ကရုဏာတွေသူတော်ကောင်းတို့မှာမရှိဘူးလားအေးအဲ့ဒီကရုဏာနဲ့အခုကဲမယ်ဟုတ်မလားကိုဒုက္ခကလွတ်နေတယ်ဆိုပြီးတော့တို့ကဥပ္ပခါပြုတ်ပြီးအမှုမဲ့မှတ်မဲ့နေမှာမဟုတ်ဘူးအဲ့တော့အခုဝေသာလီပြည်ကိုဒီလိုကတ်သုံးပါးစိုက်တော့သဗ္ဗညုတမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင်ကြွပြီးတော့ည3ရံအရှင်အာနန္ဒာကိုရွတ်ဖတ်ပြီးတော့ကတ်သုံးပါးကလွတ်မြောက်ခဲ့တဲ့ယရဏသုတ်ပရိတ်တော်သူတော်ကောင်းတို့လက်ထဲရောက်နေပြီနော်ကဲအဲ့ဒီသုတ်ပရိတ်တော်နဲ့သူတော်ကောင်းတို့ဒီနေ့လှုပ်ထားတဲ့ကုသိုလ်ယုံကြည်တဲ့သစ္စာတရားယရဏသုံးပါးရဲ့ဂုဏ်ကျေးဇူးနဲ့တိုင်တည်ပြီးတော့တလောကလုံးလက်ရှိကြာရောက်ဆယ်ကြာရောက်လက်တဘေးဥပအန္တရာယ်အသွေးသွေးမှကင်းဝေးပါစေလို့တို့သစ္စာပြုကြရရင်မကောင်းဘူးလားကောင်းပြီကဲအဲ့တော့နမောတတ္တ3ကြိမ်ရွတ်ဆိုပြီးတော့အဲ့ဒီပရိတ်တရားတော်ကိုကုစင်းတဲ့အတူလောကသူလောကသားကဘာသူကဘာသားအများကိုကတ်3ပါးဘေးကလွတ်မြောက်ဖို့ယံသူမျိုး5ပါးဘေးကလွတ်မြောက်ဖို့ကြာရောက်ဆယ်ကြာရောက်လက်တဘေးဥပအန္တရာယ်အသွေးသွေးမှလွတ်မြောက်စေဖို့အိုင်လေးတူရွာနေတော်ရှင်ပေတော်ရှင်ရွာတော်ရှင်အပေါင်းတို့နဲ့တကွာအင်းတော်ကြီးဒေသနေတော်ရှင်ပေတော်ရှင်တောဆောင်နာတောင်ဆောင်နာအင်းဆောင်နာအိမ်ဆောင်နာများအစပြု၍စတုလောကပါဠနတ်မင်းကြီးများနဲ့တကွာကဘာဆောင်နတ်ကြီးအပါဝင်နေနတ်သားလနတ်သားသမာဓိဝနတ်ကောင်းနတ်မြတ်အပေါင်းတို့ကျွန်ုပ်တို့နဲ့အတူဘိက္ခတရားတော်ကိုရွတ်ပွားနာကြား၍လောကသားတို့၏အကျိုးစီးပွားကိုရက်ဆောင်နိုင်စေခြင်းအလို့ငါဤနေရာဤဌာနမှကောင်းမွန်စွာပင်ဖိတ်ပါ၏ကျွန်ုပ်တို့၏ရွတ်ပွားတရစေအသောယရဏသုတ်ပုရိတော်ကိုအတူတကွနာကြားခြင်းရွတ်ပွားခြင်းဖြင့်လောကအကျိုးစီးပွားကိုရက်ဆောင်နိုင်စေခြင်းအလို့ငါအိုင်လေးတူရွာတော်ဆောင်နှင့်နေတော်ဆောင်နှင့်ပေတော်ဆောင်နှင့်အပေါင်းမှတိုင်တည်၍ပင်ဖိတ်အပ်ပါပြီအလို့ကဲအတူတကွရွတ်ပွားကုသိုလ်ပွားများကြပါစို့နမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအနိဒါနာတောပဋ္ဌာယဒဋ္ဌာဂတတ္တဒတ္တပါရမီယောဒတ္တဥပပါရမီယောဒတ္တပရမတ္ထပါရမီယောတိသမတိန်သပါရမီယောပင်စမဟာပရိစ္ဆာကေလောကထစရိယံညာတ္ထစရိယံဗုဒ္ဓထစရိယံတိတိတ်သောစရိယာယောပစ္စည်းမဘဝေကဗ္ဗဝကန္တိဇာတိအဘိနိခမနံဗရာဏစရိယံဘောဓိပလင်္ကေမာရဝိဇယံသဗ္ဗညုတဉာဏပတိဝေဒံဓမ္မစကဘဝတနံနဝလောကုတ္တရဓမ္မေတိသဗ္ဗေပိမေဗုဒ္ဓဂုဏေအာဝိဇိတဝါဝေသာလိယာတိတုဘာဂရံတရေတုတိယမရတ္တိပရိဒံကရွန်တောကာရုညစိတ်တံဥပတပိတဝကောတိသန္တသဟတိတုတိဝိဒံဗယံခိပ္ပမန္တရဓာပေတိပရိဒံတံဗနာမဟေ
ယာနိဒဗုဒ္ဓာနိသမဂတာနိဘုံမာနိဝါယာနိဝအန္တလိခေသဗ္ဗေဝဗုဒ္ဓသုမနာဘဝန္တုအထောပိသက္ကိစ္စသုနန္တုပါတိတံတသမဟိဗုဒ္ဓာနိသာမေထသဗ္ဗေမေတ္တံကရောထမာနုတိယပဇာယဒီဝါစရတ္တောသဟရန္တိယေပလေတသမဟိနေရခထအပမတ္တာယံကိဉ္စီဝိတံဣဒဝါဟုရံဝါသကေတုဝါယံရတနံပဏိတံနာနောသမံအဋ္ဌိတထာဂတိနာဣဒံပိဗုဒ္ဓေရတနံပဏိတံဣတိနာသစ္စေနသဝတိဟောတုခယံဝိရာဂံအမတံပဏိတံယတိဇဂ္ဂသัจ जा မုနိသမာဟိတောနာတေနဓမ္မေနသမတ္ထိကိဉ္စီဣဒံပိဓမ္မေရတနံပဏိတံဣတိနာသစ္စေနသဝတိဟောတုယံဗုဒ္ဓသစ္ထောပရိဝဏယီသူစိသမာဓိမာနံတရိကိညမဟုသမာရိနာတေနသမောနဝိဇ္ဇတိဣဒံမိဓမ္မေရတနံပဏိတံဣတိနာသစ္စေနသဝတိဟောတုယေပုဂ္ဂလာအထတတ္တံပတ္တထာသတ္တာရိဣဒာနိယုဂာနိဟောန္တိတေတခိနေယသုကတတ္တသာဝကဧတေတုဒိဏာနိမဟာဖလာနိဣဒံပိသံဃေရတနံပဏိတံဣတိနာသစ္စေနသဝတိဟောတုယေသုပယုတ်တာမနတ္တာဒံလေနနေကာမိနောဂေါတမသာသနံမိတေပတ္တိပတ္တာအမတံဝိကရှလတ္တာမုဒ္ဒာနိဗ္ဗုတိံဘုံဇမာနာဣဒံပိသံဃေရတနံပဏိတံဣတိနာသစ္စေနသဝတိဟောတုယထိန္ဒခိလောပထဝိတိတောတိယစတုပိဝါတိဟိအတံပကံပိယောတထုပမံသဗ္ဗုရိတံဝရာမိယောအရိယသစ္စာနိအဝိဇ္ဇပတ္တိဣဒံပိသံဃေရတနံပဏိတံဣတိနာသစ္စေနသဝတိဟောတုယေအရိယသစ္စာနိဝိဘာဝယန္တိဂံဗီရပညေနသုတေတိတာနိကိဉ္စာပိတေဟောန္တိဘုဒ္ဓံပမတ္တာနာတေဘဝံအထမမာတိယန္တိဣဒံပိသံဃေရတနံပဏိတံဣတိနာသစ္စေနသဝတိဟောတုသဟာဝတ္တဒတနာသံပဒါယတယတုဓမ္မာဇဟိတာဘဝန္တိသက္ကာယဒိဋ္ဌိဝိဇိကိဉ္စီတင်္စာသီလပဒံဝါပိယရတ္ထိကိဉ္စီစတုဟဘာယေဟိစဝိပ္ပမုတ်တောစိဇာဖိဌာနာနိအပ္ပဖကာတုဣဒံပိသံဃေရတနံပဏိတံဣတိနာသစ္စေနသဝတိဟောတုကိဉ္စာပိသောကမ္မကရောတိပါပကံကာယေနဝါစာဥဒ္ဒစေတတဝါအဘဖသောတတပဋိစ္စရာယအဘဖတာဒိဋ္ဌပတတ္တဝုဒ္ဓဣဒံပိသံဃေရတနံပဏိတံဣတိနာသစ္စေနသဝတိဟောတုဝနပဂုံပေယထဖုန်တိတကေဂိမာနဘာတိပထမသမိန်ဂိမိတထုပမံဓမ္မဝရံအာရိသယိနိဗ္ဗာနဂာမိန်ပရမံဟိတာယဣဒံပိဗုဒ္ဓေရတနံပဏိတံဣတိနာသစ္စေနသဝတိဟောတုဝ
ဝရောဝရိညူဝရဒောဝရဟရောအနုတ္တရောဓမ္မဝရံအဒေသယိဣဒံဘိဗုဒ္ဓေရတနံပဏိတံဟေတိနာသစ္စေနသဝတိဟောတုခိနံပုရဏံနဝနတ္ထိတံဘဝံဝိရတာစိတ်တာယတိကေဘဝသမိဒိခိနာဘိဇာအဝိရုံလိသန္တာနိဗ္ဗန္တိဒီရာယရာယံပတိဘောဣဒံဘိသံဃေရတနံပဏိတံဟေတိနာသစ္စေနသဝတိဟောတုယာနိဒဗုဒ္ဓာနိသမဂတာနိဘုံမာနိဝါယာနိဝအန္တလိခိတထာဂတံဒေဝမနုဿပုစိတံဗုဒ္ဓံနမတမသဝတိဟောတုယာနိဒဗုဒ္ဓာနိသမဂတာနိဘုံမာနိဝါယာနိဝအန္တလိခိတထာဂတံဒေဝမနုဿပုစိတံဓမ္မနမတမသဝတိဟောတုယာနိဒဗုဒ္ဓာနိသမဂတာနိဘုံမာနိဝါယာနိဝအန္တလိခိတထာဂတံဒေဝမနုဿပုစိတံသံဃံနမတမသဝတိဟောတုယရဏသုတ်တံနေဋ္ဌိတံကဲအလုံးယနေ့ရုပ်ဝပူဇော်အပ်သောယရဏပရိတောဤတကုဒေဇောအာနုဘော်တော်တို့ကြောင့်ဤအလေးသူဒေသတဝိုက်စောင့်ကြဂုံသောရွာတော်ဆောင်နှင့်နေတော်ရှင်ပေတော်ရှင်အပေါင်းတို့နှင့်တကွအင်းတော်ကြီးဒေသတဝိုက်စောင့်ကြဂုံသောသမာဓိဝနတ်ကောင်းနတ်မြတ်အပေါင်းမြန်မာနိုင်ငံတဝမ်းစောင့်ကြဂုံသောသမာဓိဝနတ်ကောင်းနတ်မြတ်အပေါင်းတို့နှင့်တကွလောကပါဠစောင့်နတ်မင်းကြီးများကဘာဆောင်နတ်ကြီးအပါဝင်ကဘာသူကဘာသာတတ္တဝအများတို့သည်ဘေးရန်ခတ်သိမ်းကင်းခြင်းကြပါစေကုန်သတည်းယောဂခတ်သိမ်းကင်းခြင်းကြပါစေကုန်သတည်းဒုက္ခခတ်သိမ်းကင်းခြင်းကြပါစေကုန်သတည်းမေဒုက္ခယံအန္တရာယ်အသွယ်သွယ်ပေါင်းတို့မှကင်းဝေးလွတ်မြောက်နိုင်ကြကုန်သည်ဖြစ်၍ကိုယ်ဤချမ်းသာခြင်းစိတ်ချမ်းသာခြင်းပြည့်စုံစွာဖြင့်စိတ်ချမ်းသာကိုယ်ချမ်းသာ၍လူရာဆန္ဒပြည့်စုံနိုင်ကြပါစေကုန်သတည်းကဲတော့ဓမ္မအလုံးမိမိတို့ခန္ဓာကိုယ်အရိယပုဂ္ဂလိမျှတစွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစေဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအားရှေးဥစွာပူဇော်ကြတော်သောအဖြစ်ဥစဉ်ကကင်္ဂဝါလူသေးစုမကပွင့်တော်မူသွားခဲ့ကြပြီးဖြစ်သောမြတ်စွာဘုရားရှင်တိုင်းဆုံးမခဲ့တဲ့ဩဝါဒပါတိမောက်ဒေသနာတော်ဖြင့်ဥစွာပူဇော်ကြတော်ပါမယ်ဒုရကဓမ္မအလုံးလက်အုပ်ချီအာယုံပြုပြီးတော့ငါတို့သည်ဘုရားရှင်တိုင်းဆုံးမအပ်သောအဆုံးမဩဝါဒကထာကိုငါတို့နားနဲ့ဆက်ဆက်ကြားနာပူဇော်ခွင့်ရကြပြီလို့ဒီလိုနှလုံးသွင်းပြီးတော့နာယူပူဇော်ကြရအောင်နမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသဗ္ဗပါပတ္တအကရဏံကုသလတ္တဥပသံပဒာသစိတ္တပရိယောတပနံဣတံဗုဒ္ဓနာသာသနံခန္တီပရမံတပောတိတိခာနိဗ္ဗာနံပရမံဝရန္တိဗုဒ္ဓနာဟိပပ္ပစီတောပရုပဂာတိနာသမနောဟောတိဝိဟိထယံတောအနုပဝါဒောအနုပဂါတောပါတိမောက္ခိသသံဝရောမတ္တင်ညုတာသဗတ္တသမိန်ပန္တင်သသယနာတနံအဓိစိတ်တေသအာယောဂောဣတံဗုဒ္ဓနာသာသနံဩဝါဒပါတိမောက္ခိအခါတာရောယေသဗုဒ္ဓအတ္တိတာသယေသဗုဒ္ဓအနာဂတာဘ
ပိစုပန္နာစယေဗုဒ္ဓသဗ္ဗေဝန္ဒာမိတေအဟံသဗ္ဗပပတ္တအလုံးစုံသောအကုသိုလ်ကိုယံအကရဏံအကျင့်မပြုကျင့်ခြင်းသည်၎င်းကုသလတကောင်းမှုကုသိုလ်ကိုယာဥပတံပရာအကျင့်ပြည့်စုံစေခြင်းသည်၎င်းယံသစိတ်တပရိယောဒပနံအကျင့်မိမိစိတ်ကိုဖြူစင်စေခြင်းသည်၎င်းအဋ္ဌိရှိ၏ဣဒံဤအဆုံးအမပေါင်းတို့သည်ဗုဒ္ဓနံပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တို့ဤသာသနာကြီးစွာသောအဆုံးအမတော်သည်တိတိခာသီခံခြင်းဟုဆိုအပ်သောခန္တီခန္တိသီခံခြင်းခန္တိသည်ပရမံမြတ်သောတပောအကျင့်သည်နိဗ္ဗာနံကိလေသာမှငြိမ်းအေးခြင်းနိဗ္ဗာန်ကိုပရမံမြတ်ဤဟု၍ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရန္တိဟောတော်မူကြကုန်၏ပရုပဂာတိသူတစ်ပါးအသက်ကိုတပ်ဖြတ်လေရှိသောသူသည်ပပ္ပစီတော်ယဟံမည်သည်ဝါမြတ်သောအကျင့်ကိုကျင့်သုံးသောသူသည်နဟိဟောတိစင်စစ်မဖြစ်ပရံသူတစ်ပါးကိုဝိဟေထယံတော်ကိုယ်စိတ်ပင်ပန်းအောင်ညင်ပန်းနှိမ့်ဆက်လေရှိသောသူသည်တမနောဗုဒ္ဓဤတပိသားသာဝကမည်သည်ဝါစိတ်နှလုံးငြိမ်းအေးချမ်းသာသူသည်နဟောတိမဖြစ်အနုပဝါဒောမဆွဆွဲမကဲ့ရဲ့ခြင်းသည်၎င်းအနုပဂါတောမငင်းစေမနှိမ့်ဆက်ခြင်းသည်၎င်းပါတိမောက္ခေအကြီးမူဖြစ်သောကာယဝစီမနောသုံးလီသောသီလတို့၌သံဝရောစကောင်းစွာစောင့်စည်းခြင်းသည်၎င်းဗတ္တသမိန်ဆွမ်းဘောဇင်ဤမတ္တင်ညုတာစအတိုင်းရှိကိုသိသည်ဤအဖြစ်သည်၎င်းပန္တင်စတယနာတနံစိတ်ငြိမ်းရာဖြစ်သောနေရာကြောင်း၌နေခြင်းသည်၎င်းအတ္တိစိတ်တည်စိတ်ကိုအစိုးရခြင်းတည်းဟုသောအတ္တိစိတ်ဓာသိက္ခာပရ၌အာယောဂောစလုံးလပြုခြင်းသည်၎င်းအဋ္ဌိရှိ၏ဣဒံဤအဆုံးအမပေါင်းတို့သည်ဗုဒ္ဓနံပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တို့ဤသာသနာကြီးစွာသောအဆုံးအမတော်သည်ဩဝါဒပါတိမောက္ခေဤဩဝါဒပါတိမောက္ဒေသနာတော်သုံးဂါထာတို့ကိုအခါတာရောသဗ္ဗညုတာရွှေဉဏ်တော်မြတ်ဖြင့်ဟောကြားဆုံးမတော်မူအပ်ကုန်သောအတ္တိတာကင်္ဂဝါလူသဲစုမကပွင့်တော်မူပြီးဖြစ်တော်မူကြကုန်သောယေဗုဒ္ဓစအကျင့်မြတ်စွာဘုရားရှင်တို့သည်၎င်းအနာဂတနောင်ပွင့်တော်မူလက်တန့်ဖြစ်တော်မူကြကုန်သောယေဗုဒ္ဓစအကျင့်အရှင်မေတ္တေယအစရှိကုန်သောမြတ်စွာဘုရားရှင်တို့သည်၎င်းပိစုပန္နာပွင့်တော်မူစေဖြစ်တော်မူကြကုန်သောယေဗုဒ္ဓစအကျင့်အရှင်ဂေါတမမြတ်စွာဘုရားရှင်တို့သည်၎င်းတန်တိထင်ရှားပုံသေးရှိတော်မူကြပါပေကုန်၏အဟံယုံနာနှဖျားငါခန္ဓာကိုသူငါမေခောဖရာတပိတော်သည်သဗ္ဗေခသိဉ္ဥဒ္တုံအလုံးစုံကုန်သောတိဗုဒ္ဓိဩဝါဒပါတိမောက္ဒေသနာတော်တို့ကို
သဗ္ဗညုတာရွှေဉဏ်တော်မြတ်ဖြင့်ဟောကြားဆုံးမတော်မူအပ်ကုန်သောပွင့်တော်မူပြီးပွင့်တော်မူလက်တပွင့်တော်မူစေထိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးတို့ကိုဝန္တာမိကာယဝစီမနောချီလျက်သုံးလီတွာရပနာမဖြင့်နှိမ်ချယိုကျိုးလက်ဆုံးမိုး၍ရှိခိုးကြောပါဤမြတ်စွာဘုရားကဲအလုံးတို့ဓမ္မတွေစောစောကသူတော်ကောင်းတို့သာဓုခေါ်ပူဇော်သွားခဲ့တဲ့ဩဝါဒပါဠိမောက်ဒေသနာတရားတော်ကြီးမှာရှင်းကပွင့်တော်မူသွားတဲ့ဘုရားတိုင်းကဆုံးမတဲ့စကားဘုရားရှင်နေပွင့်သွားတာမရည်နိုင်တော့ဘူးတဲ့ကင်းငါဝါလူသက်စုမကပွင့်သွားတဲ့ဘုရားအဲ့ဒီမရည်မတွက်နိုင်တဲ့ဘုရားတိုင်းကဆုံးမတဲ့အဆုံးမကတပုံစံနဲ့ပဲဆုံးမဒီတော့ဒီအဆုံးမသည်ဩဝါဒပါဠိမောက်ဒီသေတနာကိုတဲ့အခါတာတော့သဗ္ဗညုတာရွှေဉဏ်သာဖြင့်ဆိုတော့အလုံးစုံသိမြင်တဲ့သဗ္ဗညုတဉာဏ်ကြီးနဲ့မှဟောတဲ့တရားဟောသဗ္ဗညုတဉာဏ်နဲ့ဟောတာနော်ပြီးတော့ပွင့်တော်မူတဲ့ဘုရားတိုင်းကပြောတာဘာပြောလဲဆိုတော့သဗ္ဗပပတ္တအကရဏံနဲ့မြန်မာလိုပြောရင်တို့မကောင်းမှုမှန်သမျှမလုတ်ကြနဲ့တဲ့ကုသလတဥပသံပရာတဲ့ကောင်းမှုကုသိုလ်တွေကိုပြည့်စုံစေရမယ်တဲ့ကြည်တော့အဆုံးမပေးထားတာမကောင်းမှုမှန်သမျှမလုတ်ကြနဲ့ပြန်ပြောပါကောင်းမှုကုသိုလ်ကိုပြည့်စုံစေရတခြားမကုသလတကောင်းမှုကုသိုလ်တို့ကိုယာဥပသံပရာအကျင့်ပြည့်စုံစေခြင်းသည်၎င်းစောစောကမပြောဘူးလားအဲ့တော့ကောင်းမှုကုသိုလ်ဆိုတာပြည့်စုံအောင်လုပ်ရမယ်တဲ့ဗါတယ်ခုနသူတော်ကောင်းတို့ပြောလိုက်တဲ့ကုသိုလ်တွေများစွာမရှိဘူးလားအေးအဲ့ဒီကုသိုလ်တွေကိုဦးဇင်းတို့သူတော်ကောင်းတို့လုပ်နေတဲ့ကုသိုလ်လုပ်တာဘာလို့ခြင်းလို့ကုသိုလ်မှာလမ်းဆုံးပန်းတိုင်သာဓုဗျာနော်ဦးဇင်းတို့ကအဆုံးပန်းတိုင်မရှိတဲ့မှန်းကြည်မဲ့တဲ့လမ်းစဉ်လားမှန်းကြည်ပေါင်းရှိတဲ့လမ်းစဉ်လားဒါဖြင့်တို့ဗုဒ္ဓဘာသာကိုးကွယ်သူတွေမှာပန်းတိုင်မရှိဦးဇင်းတို့တော်ကောင်းတို့ရဲ့အဆုံးပန်းတိုင်ရပါလေဒါဖြင့်ကုသိုလ်လုပ်နေတာဘယ်ရောက်ဖို့လို့စိုးရတယ်လို့လှုပ်ဆမ်းပါနော်ဒါဖြင့်ကုသိုလ်ကိုပြည့်စုံအောင်လုပ်ဆိုတဲ့အဓိပ္ပာယ်ကဘာပြောတာနိဗ္ဗာန်ရောက်တဲ့တိုင်အောင်လုပ်နော်နိဗ္ဗာန်မရောက်တယောက်ကုသိုလ်မျိုးနဲ့တင်းတိမ်မနေနဲ့တဲ့နိဗ္ဗာန်ရောက်အောင်လုပ်တဲ့ကုသိုလ်ကိုဟုတ်လားနောက်စိတ်ကိုဖြူစင်စေရမယ်တဲ့ဘာလဲဒီချက်၃ချက်နဲ့ပဲဒီနေ့တို့ဝေဖန်ကြည့်အောင်နော်မကောင်းမှုတွေကြတော့ချွင်းချက်မရှိမကောင်းမှုမှန်သမျှမလုံနဲ့ပြောဘူးလားပြောတယ်မကောင်းမှုလုပ်ရင်ဘာဖြစ်မလဲမကောင်းမှုလုပ်ရင်မကောင်းကျိုးပဲရပြောမကောင်းကျိုးတွေလိုချင်လားဆင်းရဲဒုက္ခတွေလိုချင်လားမလိုချင်ဘူးမလိုချင်ရင်ဒုက္ခမရောက်ပေးရစေနဲ့လို့ဆုတောင်းနေဒုက္ခမရောက်ပါစေနဲ့လို့ဆုတောင်းဖရာဆုတောင်းပြီးဖရာမှာဆုတောင်းပြီးတော့မကောင်းမှုလုပ်ဘာဖြစ်မလဲပါဇက်ကတော့ဒုက္ခမရောက်ပြရစေနဲ့ကိုယ်ဆင်းရဲစိတ်ဆင်းရဲမကြုံမရစေနဲ့ဖရာမှာနေတိုင်းသွားဆုတောင်းပြီးတော့ကာယကံမကောင်းမှုဝစီကံမကောင်းမှုမနောကံမကောင်းမှုတွေလုပ်ဘာဖြစ်မလဲမကောင်းကျိုးပဲမသိကြဘူးလားကောင်းတာလုပ်ရင်ကောင်းကျိုးပေးမယ်မကောင်းတာလုပ်ရင်ဒါအလုံးနားလည်ထားဖို့လိုအပ်မလို့အဲ့တော့သူ
သူတော်ကောင်းတို့ခံစားဆန်စားနေရတဲ့ဒုက္ခဒုက္ခတွေကဟိုးတကိုးရှင်ကြီးကဖန်ဆင်းပေးတာလားဒါဖြင့်တို့ဗုဒ္ဓဘာသာမှာရောင်ဝါဖြစ်နေတဲ့ဘိုးဘိုးအောင်ဘိုးမင်းကောင်ကစီစဉ်တာလားဒါဖြင့်ဘိရင်ဆရာစီမံပေးတာလားဒါဖြင့်38မိနစ်ဒါဖြင့်အင်းတော်ကြီးကငကားကြီးဟုတ်ကလားညတို့အင်းထဲမှာနေတာနော်ကြည့်ပြောဒါဖြင့်ကောင်းကျိုးမကောင်းကျိုးဘယ်သူကလုပ်ပေးမှန်တော့မှန်တယ်လို့ပဲနော်ကောင်းကျိုးမကောင်းကျိုးဘယ်သူကပေးလဲမှန်တယ်လို့ပဲနော်ဒါပေမဲ့မြတ်စွာဘုရားပြောထားတာကိုမပါဘူးသဗ္ဗေတ္တာကမ္မတကဟောကောင်းကျိုးပေးတာဘယ်သူတို့ကုသိုလ်ကံခုချိန်ဒီထုံနေတော့နေတော့နေတော့ဒါမှမဟုတ်ဒီအင်းထဲနေရလမ်းမပေါက်ဘာမပေါက်နော်ခုချိန်ထိလည်းလမ်းမကောင်းသေးဘူးကောင်းပြီလားနင်တို့ကဆိုင်ကယ်စီးရကောင်းတယ်ဟိုတောသားတွေဥစားနော်လမ်းကောင်းဆိုတာဒါမျိုးခေါ်တာမှမဟုတ်နဲ့နင်တို့ဗမာနိုင်ငံမှာလမ်းကောင်းကောင်းကိုမခင်းတတ်သေးဘူးပြောမနေနဲ့ငါနိုင်ငံတကာသွားနေတဲ့ဟိုမှာကားစီးလို့လည်းမလှုပ်ဘူးရေနွေးတောက်လို့လည်းမလှုပ်ဘူးနော်ငြိမ်းနေတဲ့ကားလမ်းပေါ်သွားကြတယ်ဒါမှလမ်းဗမာပြည်မှာလမ်းကိုမဖောက်တတ်သေးဘူးကြီးကျယ်လို့နင်တို့ဆိုင်ကယ်မောင်းရရင်လမ်းကောင်းပြီပြောတာနော်မိုးတွင်းဘယ်နဲ့လို့ကျွန်းနေဘောတင်နဲ့လဲလို့ဟုတ်ကလားစဉ်းစားနော်အဲ့တော့အားလုံးမကောင်းကျိုးပေးတာမသူတို့အကုသိုလ်ငါနော်ကံကြီးအောင်မနေနဲ့မကောင်းကျိုးပေးတာကကောင်းကျိုးပေးတာကလှုပ်ဆမ်းမှာတော်လှုပ်နေရတဲ့လူတွေထုံလိုက်တာကိုလည်းမပြောနဲ့တော့သဘောပါလားအခုနင်တို့ကမကောင်းကျိုးလိုချင်တာလားကောင်းကျိုးလိုချင်တာလားဆင်းရဲလိုချင်တာလားချမ်းသာလိုချင်တာလားဘယ်တော့ရှင်ကပေးမှာတော့ကောင်းကျိုးကဘယ်ရရမကုသိုလ်ရရမယ်ပြန်ပြောကောင်းကျိုးဘယ်ရမကောင်းကျိုးတွေဘယ်ရလာနေတာလဲကျင်တတ်ကြလားအကြောင်းကောင်းရင်အကြောင်းမကောင်းရင်ဒီလိုအော်တော့လဲအော်ရပြန်ရောနော်အဲ့တော့အတိတ်တန်တရားမှာအဲ့ဒီကောင်းကျိုးမကောင်းကျိုးဘယ်ကလာမှန်းကိုမသိဘူးဘုရားမပွင့်တော့သိတာမသိတာကဒါလဲကျွမ်းတာပဲမသိတာကအဝိဇ္ဇာပစ္စယသင်္ခါရပစ္စယဆိုတာအကြောင်းအဝိဇ္ဇာအကြောင်းခံတော့နောက်ကသင်္ခါရလုတ်တယ်တဲ့သင်္ခါရဆိုတာပြုလုပ်တာနော်ပြုလုပ်တော့သင်္ခါရနင်တို့အလုံးစာရပိဋကတ်တွေငါသိတယ်ငါထက်တတ်တယ်နော်သင်္ခါရမှာသင်္ခါရဘယ်နှမျိုးရှိတော့၃မျိုးဘာတွေလဲပြောပုံညာပိသင်္ခါရအပုံညာပိသင်္ခါရအာနိဇာပိသင်္ခါရမကြောက်ဘူးလားကြောက်ဘူးကနင်တို့သင်ဘူးပြီးသားငါထက်တတ်တယ်လို့နော်အဲ့တော့ပုံညာပိကုသိုလ်နော်အပုံညာပိအကုသိုလ်ဟုတ်တယ်နော်လှုပ်လာတယ်ဘယ်သူကြောင့်လှုပ်လာတယ်လဲအဝိဇ္ဇာဆိုတာသိပြီးလှုပ်တာလားမသိပဲလို့မသိတာကယမ်းလှုပ်တာကအဲ့ဒီမသိတဲ့အဝိဇ္ဇာဆိုတာကိလေသာအဝိဇ္ဇာဆိုတာဘာလဲကိလေသာရှိတော့တို့တွေကကံနေယမ်းလှုပ်တယ်သင်္ခါရဆိုတာကံဟုတ်ပြီနော်အဲ့ဒီကံနေလှုပ်ခဲ့တော့အတိတ်ကပုံညာပြီးအပုံညာပြီးနော်အခုနင်တို့လူဖြစ်လာတာကုသိုလ်ကြောင့်လားအကုသိုလ်ကြောင့်ကုသိုလ်ကြောင့်နော်ကုသိုလ်ကြောင့်လူဖြစ်တာနော်ဒါပေမဲ့နင်တို့ဒီခေတ်ကြီးထဲမှာမွေးလာတာကုသိုလ်ကြောင့်လားအကုသိုလ်ကြောင့်ဒီခေတ်ပြက်ကြီးထဲမှာခေတ်ဆိုးခေတ်ရုပ်မာကြီးတဲ့လူဖြစ်နေတာအခုနင်တို့လူဖြစ်နေတဲ့ခေတ်ကောင်းလားခေတ်ဆိုးလားခေတ်ဆိုးလူချင်းကိုယ်ချင်းချင်းလည်းသစ္စာမရှိဘူးနော်ကိုယ်လူမျိုးချင်းချင်းလည်းသစ္စာမရှိဘူးကိုယ်နိုင်ငံသားအချင်းချင်းလည်းသစ္စာမရှိဘူးဗျံပရာခေတ်ကြီးမှာလူဖြစ်နေတယ်အဲ့ဒါကုသိုလ်ကြောင့်လားအကုသိုလ်ကြောင့်ဟုတ်ကလားဒီနေ့အထိနင်တို့ခေတ်ကောင်းစနစ်ကောင်းကိုမကြုံရသေးဘူး
သူမင်္ဂလာဆိုရင်ဦးဇင်းက1968ခုနှစ်မှာမွေးတာခက်ပြက်ပြီးမှမွေးတာဒါမှမဟုတ်ကျုပ်ကိုလည်းမယုံနဲ့ကျုပ်ကလူကောင်းမဟုတ်ဘူးဘာလို့ဆိုခက်ပြက်ကြီးတဲ့မွေးလာ1962ခုနှစ်ကလေးကဗမာပြည်ပြက်သွားတာဒီနေ့ထိပြက်နေတော့နော်အဲ့တော့ဒီခက်ပြက်ထဲမွေးလာတဲ့နင်တို့လည်းမကောင်းဘူးငါလည်းမကောင်းဘူးကျောင်းဘုန်းကြီးကပြောတယ်သူကတော့54ခုနှစ်ကမွေးတာတဲ့ဆိုတော့သူကလွတ်တယ်သူကခက်ကောင်းမှမွေးတာနော်တို့ကခက်ဆိုးကြီးထဲမှာမွေးတာနော်ခက်ဆိုးကြီးထဲမှာမွေးတာကန်ဆိုးလို့လားကန်ကောင်းလို့ကန်ဆိုးလို့အဲ့ဒါကုသိုလ်ကြောင့်လူဖြစ်တယ်အာကုသိုလ်ကြောင့်ဒီနိုင်ငံမှာခမရတို့မွေးတာရှင်းလားဟိုကချင်ကောင်ကတစ်မျိုးဗမာကောင်ကတစ်မျိုးကရားကောင်ကတစ်မျိုးတရုတ်ကောင်ကတစ်မျိုးအကောင်ပေါင်းစုံနှိမ့်ဆက်ခြင်းခံလားမခံဘူးလားနင်တို့အသိဆုံးနော်ခုချိန်ထိတောင်မဖြူတဖြူနယ်မြေမှာနေရတယ်သဘောပါလားအဲ့ဒါအကြောင်းကောင်းလို့လားမကောင်းလို့မကောင်းလို့အဲ့တော့အဲ့ဒီအကောင်းမကောင်းမသိခဲ့တာဘာလို့လို့ရမ်းလောက်တာကအဝိဇ္ဇာပစ္စယသင်္ခါရရမ်းလောက်တော့သင်္ခါရပစ္စယဝိညာဏပရိသေဝိညာဉ်နော်ပရိသေဝိညာဉ်ကနေခင်ဗျားတို့ဒီဘဝပေါက်ဖွာလာလိုက်ကြတာနေ့စဉ်နဲ့မြနော်ကြည်ကြည်နက်နက်ကြီးနေရတာလားမကြည်မနက်နေရတာဟိုလည်းမကြည်နက်ဒါလည်းမကြည်နက်နော်ဟိုလူလည်းစိတ်တိုင်းမကြဒီလူလည်းစိတ်တိုင်းမကြကိုယ်တိုင်လည်းဗာတတ်နိုင်တယ်ဆိုငါလည်းမလုပ်တယ်နော်ဟိုလိုလုပ်ပါလားဒီလိုလုပ်ပါလားငါလည်းမလုပ်တတ်ဘူးဒါနဲ့အချိန်ကုန်နေတာမလားအဲ့တော့ဝိညာဉ်စိတ်ကလေးကနေလာတော့ဝိညာဏပစ္စယနာမရူပနော်ဒီဝိညာဉ်ဥဆောင်ထားတဲ့ယုံနာကိုယ်လည်းမချမ်းသာဘူးစိတ်လည်းမချမ်းသာဟုတ်ကလားအဲ့ဒီကနေလာလိုက်တော့ဝိညာဏပစ္စယနာယုတ်ပစ္စယသလယရဏဆိုတာခုနမင်းတို့ဆိုသွားတယ်မျက်စိမလီအကုန်ကျွမ်းတယ်ဒွါရ6ပေါက်မပါဘူးလားပါရင်ဒွါရ6ပေါက်ငြိမ်နေလို့မရဘူးသလယရဏပစ္စယဖတ်တာဆိုတော့အာယုန်တွေနဲ့မတွေ့ဘူးလားတွေ့တော့တနေ့ကောင်းတဲ့အာယုန်နဲ့နေရတာနဲ့မကောင်းတဲ့အာယုန်နဲ့နေရတာဘယ်ရင်းကများသတင်းနေနားထောင်တော့ကောင်းတဲ့သတင်းနဲ့မကောင်းတဲ့သတင်းမြင်ကြားနေရတာတွေကြည့်လိုက်တော့လည်းကောင်းတာနဲ့မကောင်းတာဩအေးကောင်းပါတယ်ဖတ်တာနော်ဖတ်တာပစ္စယဝေဒနာအခုဆင်းရဲချမ်းသာခံစားတဲ့ဝေဒနာတွေမလာဘူးလားလာတယ်အဲ့တော့အဲ့ဒီဝိညာဉ်ယုတ်သလယနာဖတ်တာဝေဒနာခြုံပြီးပြောလိုက်တော့ဘာသစ္စာလဲတော့ချမ်းသာနေလားဆင်းရဲနေတာဟိုဘက်ကအလုံးမှန်ခဲ့လို့လားမှားခဲ့လို့ဟောအဲ့တော့ဒီကမှားခဲ့တယ်ဆိုတာမှားခြင်းလို့မှားတာလားခေါင်းဆောင်မှားနေလို့လားခေါင်းဆောင်ကဘာသူလို့ဟောအဝိဇ္ဇာဥဆောင်ထားတော့နော်လှုပ်တဲ့အလုပ်တွေဟာအမှန်နေလားအမှားတွေလားအမှားတွေလှုပ်တော့ရလာတယ်ဗာသစ္စာအဲ့ဒီဒုက္ခသစ္စာတွေကနေပဲနင်တို့အခုဝေဒနာပစ္စယဘာလာတော့ဝေဒနာပစ္စယတဏဆိုတာလိုချင်တတ်မဲ့တဲ့စိတ်တွေမရှိဘူးလားအဲ့တော့တတ်မဲ့တဲ့တဏကနေတဏပစ္စယဥပါဒနာပစ္စယကာမဘဝနေစဉ်ကာယကံဝစီကံမနောကံတွေမလုပ်ဘူးလားလုပ်ပြန်ပြီလုပ်တော့ဒီကံသုံးပါးလုပ်ပြန်တော့တဏဥပါဒံဆိုတာတကယ်တော့ကိလေသာတဏဥပါဒံဆိုတာအဝိဇ္ဇာရဲ့အသင်ပင်နေဒါကြောင့်ခုနနင်တို့ဆိုသွားတဲ့ထဲမှာပါတယ်အဝိဇ္ဇာနဲ့တဏအရင်ကဥပါဒံကံကြောင့်ယုတ်နံပေါ်ပြန်ပြောသားအဝိဇ္ဇာနဲ့တဏအရင်ကဥပါဒံကံကြောင့်ယုတ်နံပေါ်ဟုတ်ကလားအဲ့တော့အခုဝိဇ္ဇာတဏအရင်ကံဆိုတော့ဒီဝိဇ္ဇာတဏဥပါဒံတွဲလိုက်တော့ကိလေသာဝေါဟုတ်ကလားကံကြောင့်ယုံနာမို့ဆိုတော့ကံဆိုတော့ဒီမှာကာမဘဝဆိုတော့ဒီဘဝလုံနေတဲ့ကာယကံဝစီကံမနောကံမရှိဘူးလား
အခုလုံနေတဲ့ကံရဲ့အတိတ်ကလုံနေတဲ့ကံရဲ့ပေါင်းလိုက်တော့ကာမဝေါနော်အတိတ်ကံလည်းခင်ဗျားတို့ကျိုးတို့မှာရှိမရှိဒီနေ့အထိအသက်ရှင်နေသေးတာဘယ်ကံကြောင့်အတိတ်ကံကြောင့်ဟုတ်ကဲ့လားနေ့စဉ်ရောင်းဝယ်ဖောက်ကားလုပ်ကင်နေတာကပြစ္ဆုတ်ပံကံဟုတ်ပြီနော်အခုမသေးသေးတာကအတိတ်ကံရှင်းတယ်နော်အဲ့တော့အတိတ်ကံလည်းပါတယ်ပြစ္ဆုတ်ပံကံလည်းပါတယ်အဲ့ဒါကာမဝေါကိလေသာဝေါရဲ့ကာမဝေါရဲ့လှုပ်လိုက်တော့ဟောဒီမှာရလာတယ်ဝိပါကဝေါကောင်ကြီးဘာကောင်ကြီးဝိပါကဝေါကောင်ဆိုတာဝိညာဉ်နာယုတ်သလယရဏဖတ်တာဝေဒနာဇာတိစရမရဏဥပပတ္တိဘဝဝိပါကဝေါ8ပါးဝိပါကဝေါဘာလဲအခုခင်ဗျားတို့ခန္ဓာကြီးမရဘူးလားရလာတော့ဒီခန္ဓာကြီးမှာဇာတိမီးရောပါမပါစရာမီးမရဏမီးအဲ့တော့ဇာတိစရာမရဏမီးတွေနဲ့နေ့စဉ်ပေါက်ဖွားနေရတော့ဘာသစ္စာကြီးတော့ဒုက္ခသစ္စာဝတ်ကောင်ကြီးရတယ်အဲ့တော့ဒီဝိပါကဝတ်ကောင်ကြီးအလိုလိုရတာလားကာမဝတ်တွေလုတ်ခဲ့လို့လားကာမဝတ်လုတ်တာကတော့လုတ်ချင်လို့လုတ်တာလားကိလေသာရှိလို့လုတ်တာလားဟောကိလေသာဝတ်ရှိရင်ကာမဝတ်လုတ်တယ်ပြန်ပြောလုတ်တယ်တခြားမှနော်အရေးကြီးတာပြောတော့မှာဦးဇင်းတို့ကိလေသာဝရှိရင်ကာမဝလုတ်တယ်ကာမဝလုတ်တော့ဝိပါကဝရတယ်ဟောဒီသုံးခုမှတ်တခြားမှကိလေသာဝရှိတော့ကာမဝလုတ်တယ်အလုံးဆိုစမ်းကိလေသာဝရှိတော့ကာမဝလုတ်တယ်ကာမဝလုတ်တော့ဝိပါကဝရတယ်ပြန်ပြောမယ်ကိလေသာဝရှိတော့ကာမဝလုတ်တော့ဟုတ်ပြီနော်ဝိပါကဝရတော့ကိလေသာဝရှိတယ်ဟောဒီပြန်ပတ်တာဝိပါကခန္ဓာကြီးပါလာရင်ခင်ဗျားတို့ခန္ဓာနဲ့အတူပါလာတော့ကိလေသာပါလာတယ်ကိုခင်လားမခင်ဘူးလားခင်တာကတဏကိုအကြောင်းကိုသိလို့ခင်တာလားမသိလို့ခင်တာမသိတာကဟောဒါဖြင့်ခင်ဗျားတို့ခန္ဓာရလာကြတဲ့ဒီအဝိဇ္ဇာတဏဥပါဒာမပါဘူးလားဒါဖြင့်ကိလေသာဝရတော့ဝိပါကဝရတော့ကိလေသာဝရှိတယ်ဟောဝိပါကဝကောင်ကြီးထဲမှာဘာပါလာတော့ကိလေသာပါလာတယ်ကဲဒါဖြင့်ဒါကဝိပါကဝကောင်ရလာတော့ဘာပါလာတယ်ကိလေသာပါလာတယ်ကိလေသာပါတော့ဘာလုပ်တော့ကံလုပ်တယ်ဟုတ်ပြီနော်ကြည့်လို့လွယ်သွားအောင်ဝိပါကဝရတော့ကိလေသာဝရှိတယ်ကိလေသာဝရှိတော့ကာမဝလုတ်တယ်ကာမဝလုတ်တော့ဝိပါကဝရတယ်ဝိပါကဝရတော့ကိလေသာဝရှိတယ်ရတယ်ရှိတယ်လုတ်တယ်ရတယ်ရှိတယ်လုတ်တယ်မှတ်မိပြီနော်ပြန်ပြောသမ်းဘာရတာဝိပါကဝကောင်ကြီးရတာဘာရတယ်ဝကောင်ကြီးရတော့ကိလေသာဝရှိတယ်ကိလေသာဝရှိတော့ကာမဝလုတ်တယ်ကာမဝလုတ်တော့ဝိပါကဝရတယ်ဝိပါကဝရတော့ကိလေသာဝရှိတယ်ကိလေသာဝရှိတော့မှတ်မိပြီနော်ကောင်းပြီအခုဦးဇင်းတို့တော်ကောင်းတို့ကမြတ်စွာဘုရားပြောပြီမကောင်းမှုတွေမလုပ်နဲ့မကောင်းမှုမှန်သမျှကောင်းမှုကုသိုလ်ကိုပြည့်စုံအောင်လုပ်ကောင်းမှုကုသိုလ်ကိုဒီတစ်ခုမှတ်ထားနော်မကောင်းမှုမှန်သမျှမလုပ်ကြနဲ့ကောင်းမှုကုသိုလ်ကိုနောက်ဆုံးတစ်ချက်ကစိတ်ကိုဖြူအောင်ထားဟောသဗ္ဗပါပတ္တအကရဏံကုသလတ္တဥပသံပရသစိတ်တပရိယောဓပနံဧတံဗုဒ္ဓနာသာသနာအလုံးကြားဘူးလားကြားဘူးတယ်ဟိုတုန်းကဆိုတဲ့စကားတိုင်းဆိုမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုထားပြန်ပြောဟောကုသိုလ်အကုသိုလ်တွေကကံဟုတ်တယ်နော်အဲ့ဒီကံကိုစီမံအုပ်ချုပ်နေတာကကိလေသာဟောကံကိုစီမံနေတာအခုတို့ကကံကိုရမ်းလုံးမလားရွေးလုံးမလားအားလုံးမှတ်ထားကံဆိုတာအလိုလိုဖြစ်လာတာလားကိုပြုတဲ့အတိုင်းဖြစ်တာလားလာပြီကံဆိုတာ
ဘုရားသခင်ကဖန်ဆင်းတာလားတကုရှင်ကြီးတွေကြောင့်လားအလိုလိုဖြစ်လာတာလားဒါဖြင့်သူတော်ကောင်းတို့အားလုံးနေ့တိုင်းကိုလုံနေတဲ့ကံကိုကုသိုလ်ဖြစ်အောင်လုပ်လို့ရနိုင်မရနိုင်အကုသိုလ်ဖြစ်အောင်လုပ်ချင်ရောသိကြတယ်နော်အကုသိုလ်မဖြစ်အောင်လုပ်ရင်ရောရနိုင်မရနိုင်ဒါဖြင့်ဘယ်သူပေါ်မူတည်တာလဲဟုတ်ပြီအဲ့ဒီကိုယ်ပေါ်မှာမူတည်တယ်ဆိုတော့ဒီမှာကံနေမှားသွားတာဘယ်သူကြောင့်ကိုမပါနဲ့ဘယ်သူကြောင့်လို့ကံမှားသွားတာကိလေသာကြောင့်တော့ကိလေသာဆိုတာအဖြူလားအမဲလားအမဲအောင်ကြီးချထားလို့ပြောတာလားဟမ်ကိလေသာခင်ဗျားတို့ကိုခင်တဲ့တဏှာရှိမရှိမာနရောဒိဋ္ဌိရောအဲ့ဒီတဏှာမာနဒိဋ္ဌိတွေကခင်ဗျားတို့ချမ်းသာပေးလားဆင်းရဲပေးအဖြူလားအမဲလားကုသိုလ်လားအကုသိုလ်လားအခုခင်ဗျားတို့လောဘဒေါသမောဟတွေရှိရင်ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားအဲ့ဒါကြောင့်မို့စိတ်ကိုဖြူအောင်ထားတယ်ဗါတယ်ဒါဖြင့်စိတ်ကရောအလိုလိုဖြူမလားဟမ်အလိုလိုဖြူမလားဒါဖြင့်ဘုရားသခင်ကဖြူအောင်လုပ်ပေးမလားတကုရှင်ကလုပ်ပေးမလားဒါဖြင့်ဘယ်လိုလုပ်ဘာနဲ့လုပ်မလဲဒီမှာအဖြေထုတ်တော့မှာနော်အခုဝိပါကခန္ဓာကြီးမရကြဘူးလားရလာတော့ခန္ဓာနဲ့တူဘာပါလာလဲကိလေသာပါလာတယ်အလုံးမှာလောဘဒေါသမောဟပါမပါလူတိုင်းပါတယ်အဲ့ဒါပြိုင်မနေနဲ့နော်ကောင်းပြီကိလေသာပါတော့ဘာတွေလုပ်တော့ကံတွေလုပ်ကိလေသာဥစည်းတဲ့ကံတွေနေတိုင်းမလုပ်ဘူးလားလုပ်ရင်အဖြူဥစည်းတာလားအမဲဥစည်းတာအမဲဆိုရင်ကုသိုလ်လားအကုသိုလ်လားအကုသိုလ်ဆိုကောင်းကျိုးပေးမှလားဆိုးကျိုးပေးမှဒါဖြစ်ရင်ဒီအမဲနဲ့ပဲတစ်သက်လုံးနေကြမလားဖြူအောင်ကြိုးစားမလားပြီဘယ်လိုကြိုးစားမလဲစိတ်ကိုလျှော်ဖို့ဖို့လိုအပ်ပြီဟုတ်ကဲ့လားအဲ့တော့စိတ်ကဘယ်လိုလုံးမှဖြူမှာလဲဒီပိုင်းခုနလက်ကြီးပိုက်ပြီးခတ်ကြည့်နေမလို့သူမာနများကြီးသေးသူသိတယ်ပေါ့လေနော်ကဲပြောစမ်းစိတ်ကိုဘယ်လိုဖြူအောင်လုပ်ဒီမှာကြည်ကြည်ဖြေးလိုက်ဘယ်လိုမက္ခင်၈ပါးဗါတဲ့ဧကာယနောယံဘိက္ခဝေမက္ကောတဲ့ခမည်းတော်ကျုပ်တို့အတွက်သွားเสียလျှောက်เสียလမ်းကတစ်ကြောင်းတည်းပဲရှိတယ်အဲ့ဒီကြောင်းကဘာလဲဆိုတော့မက္ခင်လမ်းဘာလမ်းအဲ့ဒီမက္ခင်၈ပါးကိုအကျဉ်းချုပ်လိုက်ရင်မှတ်ထားပါသီလသမာဓိပညာပြန်ပြောဒါဖြင့်ဒီကိလေသာတွေကိုဘာနဲ့ဆေးမှလဲခုနကသီလသမာဓိပညာပြန်ပြောသီလဆိုတာစောင့်ထိန်မှုသီလဆိုတာဘာလဲကာယကံသီလဝစီကံသီလမနောကံသီလမရှိဘူးလားအဲ့ဒီစောင့်ထိန်မှုသီလနောက်ကသမာဓိသီလနောက်ကဘာလဲသမာဓိဆိုတာသီလကိုဘယ်လိုအကြောင်းအရာမျိုးကြုံလို့မှမကြိုးမပေါက်မပြောက်မကြားအောင်ထိမ့်သိမ့်ထားတာကသမာဓိရှင်းလားအဲ့တော့စိတ်ကိုဟောဒီကိလေသာအညစ်အကြေးကနေဖြူစင်ခြင်းနဲ့ဆိုရင်တို့ကသီလနဲ့ဆေးရမယ်သမာဓိနဲ့ဆေးရမယ်ပညာနဲ့ဆေးရပြန်ပြောရှင်းသလားဘာဖြစ်လို့လဲဆိုတော့ဒီမှာကံလို့ပြောတာကံကိုဥစည်းထားတာကိလေသာဆိုတာစိတ်ပဲအဲ့တော့အဲ့ဒီမှာဦးဇင်းတို့မြတ်စွာဘုရားကပြောထားတယ်စေတနာဟံဘိက္ခဝေကမ္မံဝရမိ
မင်းတို့ရဲ့စိတ်စေတနာလေးဟာကံပဲกว่าတဲ့ဟောပါတယ်စိတ်စေတနာလေးဟာဒါဖြင့်သူတော်ကောင်းတို့ရဲ့စိတ်စေတနာထဲမှာဟောဒီကိလေသာတွေလွှမ်းမိုးထားရင်ဖြူစင်သောကံကောင်းသောကံလုံနိုင်မှာမလားဟောနေ့စဉ်အခုသူတော်ကောင်းတို့ကာယကံဝစီကံမနောကံမလုပ်ဘူးလားလုပ်တယ်အဲ့ဒီလုပ်တဲ့ကံထဲမှာသီလမပါသမာဓိမပါပညာမပါရင်အဖြူကံဖြစ်မလားအမဲကံဖြစ်အမဲကံဆိုရင်ကုသိုလ်လားအကုသိုလ်လားအကုသိုလ်သည်ကောင်းကျိုးပေးတတ်သလားဆိုးကျိုးပေးတတ်ချမ်းသာပေးလားဆင်းရဲပေးလားယုံသလားအကုသိုလ်ကချမ်းသာပေးတယ်လို့ရှိနိုင်မရှိနိုင်ကဲဒါဖြင့်မေးပါဦးမယ်ခုနင်တို့စိုက်ပျိုးရေးတွေမလုပ်ကြဘူးလားဘုဒ္ဓဈေးဖြန်းတဲ့လူနဲ့မဖြန်းတဲ့လူဘယ်သူကစဘာပို့ရခုနင်တို့အားလုံးစီးပွားမရှာဘူးလားမှုသားမပြောတဲ့လူနဲ့ပြောတဲ့လူဘယ်သူကပတ်စံမြန်မြန်ရဒါဘယ်နဲ့လုပ်ကြလဲအခုမတူတဲ့မေးခွန်းပြန်မေးတော့မယ်နော်ဓမ္မကြီးကပြောတယ်တော်တော်ကြက်တယ်တဲ့ရှင်ပြန်မေးခွန်းကနော်မတူတာပြန်မေးတော့မယ်သူများအသက်တပ်ပြီးစီးပွားရှာတဲ့လူနဲ့သူများအသက်မတပ်ဖဲစီးပွားရှာတဲ့လူဘယ်သူကချမ်းသာလဲဟောလာပြီနော်မတတ်တဲ့လူကကဲမုသာဝါဒနဲ့စီးပွားရှာတဲ့လူလိန်ညာပြီးစီးပွားရှာတဲ့လူနဲ့မလိန်ပဲမညာပဲစီးပွားရှာတဲ့လူဘယ်သူကချမ်းသာလဲမိကုန်းတစ်ခုမတူဘူးနော်ရှင်းရပြောလိုက်တာကသူများအသက်တတ်တဲ့လူနဲ့မတတ်တဲ့လူဥစ္စာဘယ်သူများရတော့မေးတာဟိုစဘာတွေလေဆေးဖြန်းတဲ့လူနဲ့မဖြန်းတဲ့လူမိကုန်းတစ်ခုမတူဘူးဒကာမကြီးတွေမကြီးနဲ့အရေးကြီးဆုံးပြောနေတာခင်ဗျားတို့ယုံကြည်ချက်မခိုင်မာရင်ဒီကိလေသာကိုဘယ်လိုမှရှင်းအောင်မလုပ်နိုင်အခုအဲ့ဒီယုံကြည်ချက်အတွက်မေးနေတာနော်ပတ်စံရာတိုင်းချမ်းသာသလားယာရုတက်တိုင်းချမ်းသာသလားဘွဲလက်မှတ်တွေရထားတိုင်းချမ်းသာသလားမှတ်ထားအဲ့ဒါဘွဲလက်မှတ်ရအောင်လိန်ညာတောင်းဝဲလွယ်တယ်ဘာဘွဲလိုချင်တော့ပတ်စံရှိအကုန်ရဘာယာရုလိုချင်လဲအထက်ကိုသာဖားတတ်ပါစေကြိုက်တဲ့ယာရုအကုန်ရတယ်ဘာရေချင်းမှမလိုဘူးပမာနိုင်ငံမှာသဘောပါလားဒါတစ်လျှောက်လုံးခစ်ပြက်ကြီးထဲမှာအခုချိန်ထိပြက်နေတော့ဒီခစ်ကကောင်းသေးတာမဟုတ်ဘူးနော်ယာရုလိုချင်အထက်ကိုသာဖားမဟုတ်တာအကုန်လုံးအထက်တက်တယ်သို့တော့ယာရုတက်တိုင်းချမ်းသာသလားဟောအဲ့တော့စီးစိမ်ဥစ္စာရလာခြင်းမရလာခြင်းနဲ့ချမ်းသာခြင်းဆင်းရဲခြင်းနဲ့တူသလားနိုင်ရှင်လို့အဲ့တော့ချမ်းသာအစစ်သည်အကုသိုလ်အလုံးမှရှိတာလားကုသိုလ်အလုံးမှရှိတာယုံသလားဒါဖြင့်သူများအသက်တပ်ပြီးများရမယ်ဥစ္စာနဲ့အသက်မတပ်ဖဲနည်းရမယ်ဥစ္စာဘယ်ဟာတန်ဖိုးထားများတာနေတာကိုမပြောဘူးခင်ဗျားတို့တရားကိုနားမလဲသေးတာသဘောပါလားဘာလို့ဆိုသူတော်ကောင်းတို့အာယုံပြုနေတာအဲ့ဒီအများအ ਨੇ ပဲအာယုံပြုနေလို့ပြုရှင်းလားဦးဇင်းတို့လေသွားလေသူခမဲတော်မဲတော်ကိုသိသတိရဦးဇင်းကအိမ်မှာပတ်စံမရှိဘူးစားစရာမရှိဘူးမရှိတော့ဦးဇင်းအလုတ်ထွက်လို့အိမ်ကိုအသိမပေးဘူးဘာလို့ဆိုလောက်ရတဲ့အလုတ်ကဟိုဘွဲရပညာတတ်နဲ့မကမိတော့ဘူးအလုတ်ရွေးချိန်မရဘူးပတ်စံရဖို့ထွက်လို့ရအဲ့တော့ပထမဦးဆုံးစလုတ်တာကဟိုထောင်သားတွေလုတ်တဲ့ကြောက်ထုတဲ့အလုတ်သွားလုတ်ရလာတဲ့ပတ်စံအမေကိုအပ်တယ်လက်တောင်မပြရဲဘူးလက်ကပေါက်နေလို့နော်လက်အိတ်ကလေးဆိုပြီးအမေတော့ပေးအိမ်မှာပတ်စံမရှိဘူးဆံဝယ်စရာမရှိဘူးငတ်နေတာအမေရောပတ်စံလို့ပေးတာအမေနောက်ဆုတ်သွားနေဘယ်ရလဲသူ့သားအလုံးမရှိဘူးဆိုတာသိတယ်ဘာအလုံးမှမရှိပဲဘယ်ရလာအမေသားပါယုံလိုက်စမ်းပါတမန်အာဇီဝပြောငါ့ကိုပြောနေဘာလို့ဒီငွေရလာလဲပြောချီးလာရင်လည်းမယူလိန်လာရင်လည်းမယူခိုးလာရင်လည်းမယူအမေဦးဇင်းတို့တိတ်ခုံယူတာမိခင်ဖခင်အခုခေတ်မိဘတွေပြောလိုက်မလို့ तू ကတိတ်တော်တာကိုယာတို့အကြီးဆုံးလေဝင်ငွေကောင်းဆုံးဘယ်လိုရနေမသိဘူးတို့အမေယူဘူးအဲ့တော့မှလက်ကိုဖွင့်ပြရတယ်ဒီမဲ့ကျွန်တော်လက်ပေါက်နေအခုအချိန်မှာအဲ့ဒါ88ရေခင်ပြီးကာစဘာအလုံးမှဘယ်သူမှမရှိတဲ့ချိန်ရှိတဲ့အလုပ်ကိုရှာလုပ်လာတယ်ဒီမှာရောက်အမေဒါကြောက်ခွေပြီးရလာတာနောက်ထပ်အလုပ်ကောင်းတာကိုကျွန်တော်ပြောင်းလုပ်ပါမယ်
လောလောဆယ်စားစရာအဆင်ပြေဖို့တော့ကျွန်တော်ဒီလုပ်သွားလုပ်တယ်တမန်အာဇီဝနဲ့ရတဲ့ငွေအမေဘွဲရပြီးပြီအလုပ်တွေလာတယ်မင်းဒီအလုပ်လုပ်ဒါအောက်ဆိုင်သိမ့်များများရတယ်အမေကဟိုဘက်ကနေမျက်စာပြပြတယ်ငါသားမလုပ်နဲ့ရှာမျက်ပေါက်ပါစေမဟုတ်တာလုပ်ပြီးရမယ်ပတ်စံနဲ့ငါတို့ဘဝမရက်တည်ဒီလိုအမေရှိခဲ့တဲ့ဒီပလင်ပေါ်သူ့မင်္ဂလာရောက်လာတော့ပါလားမရတို့အာယုံပြုတ်နေတာများတာနဲတာပဲအာယုံပြုတ်တာတန့်ရှင်းမှုမတန့်ရှင်းမှုကိုအာယုံမပြုတ်နိုင်သေးတဲ့အတွက်ဒီနေ့အထိဒီတိုင်းပြည်ကြာရှုံးနေတာငါသားယာရုတက်သွားတာပဲသိတယ်ဘယ်လိုတက်သွားတယ်လို့မသိဘူးပတ်စံတွေအများကြီးပိုက်ပြန်လာတာပဲမြင်တယ်ဘယ်လိုရလာမှမသိဘူးအဲ့တော့သူများသက်တပ်ပြီးရလာတဲ့ပတ်စံနဲ့သူများသက်မတတ်ရပဲရတဲ့ပတ်စံဘယ်ပတ်စံတန်ဖို့ရှိတယ်အေးသူများပစ္စည်းခိုးပြီးရတဲ့ပတ်စံနဲ့ခိုးစရာမလိုပဲရတဲ့ပတ်စံအေးအခုကမင်းတို့ကစီရောင်းလဲခိုးဆန်ရောင်းလဲခိုးနည်းကအများကြီးဆန်မျိုးစားရောပြီးလိန်ရောင်းလဲအဲ့ဒါခိုးတာပဲအလေးတင်းတောင်ချိန်ခွင်ရော့ရောင်းလဲခိုးတာပဲရှင်းလားအခုသူများဒုက္ခရောက်ပြီဆိုမှဆန်သေးတွေလိမ့်တဲ့စီသေးတွေလိမ့်တဲ့ဒါလည်းခိုးတာပဲခိုးနည်းပေါင်းကိုမျိုးစုံလူချင်းတမန်အာဇီဝနဲ့ရှာမစားဘူးဆိုကြတဲ့ကဝိသမလောဘသမားတွေကိလေသာဖုံးလွှမ်းနေတာကဲဦးဇင်းပြောတာသဘောပေါက်လားခြေရောကျဉ်တ်သလားတမန်အာဇီဝနဲ့မတမန်အာဇီဝခုဦးဇင်းကတမင်မေးတာခင်ဗျားတို့နော်ခိုးပြီးစီးပွားရှာလို့များရတာနဲ့မခိုးပဲရှာလို့နည်းရတာဘယ်ဟာတန်ဖိုးထားမလဲဖြေတတ်သွားပြီအခုမှခင်ဗျားတို့ခိုးတာမခိုးတာအာယုံပြုစမ်းပါဗျာခင်ဗျားတို့ကများတာနဲတာအာယုံပြုရှင်းလားဒါနော်မေကပတ်စံအများကြီးရလာတာကို तू မမဲ့ဘူးတန်ရှင်းသလားစင်ကြယ်သလားဒါအရင်မေးတာသူမင်္ဂလာအလုတ်ပေါင်းစုံလုပ်တယ်အလုတ်ကိုပြောတယ်စေးတုပ်ဘူးတယ်ပယံလုပ်ဘူးတယ်ဘွဲရပညာသားတကယ်တော့မြို့မျက်နှာဖုံးတထေးသားသူမင်္ဂလာသူကသူအများတထေးထင်တာအိမ်မှာဆံမရှိတာသူတို့မသိဘူးတော့ပါလားအဖေကပြန်လာလိုက်ရင်မလေးဘယ်သူကခေါ်လိုက်တာငါ့ကိုတထေးကြီးတဲ့ပြုံးနဲ့သူကတထေးကြီးတဲ့ပြောတော့အိမ်မှာဆံမရှိဘူးတော့ပါလားကျုပ်ကသူ့ကြည့်သူ့ဘာမှမပြောဘူးခမဲတော်ဆိုဘာမှမပြောအေးအဖေဂုံယူခြင်းတော့ဂုံယူနိုင်အောင်ငါကြိုးစားမယ်ကြိတ်ပြီးကြိုးစားမရှိတဲ့ဂုံကိုအရှိလို့ပြောတာလေသူမင်္ဂလာဂုံယူလိမ့်မရှိဘူးတော့ပါလားငမွဲပဲတရက်မှာဆေးတုပ်တဲ့အလုပ်လုပ်ညမ်းပေါ်မှာကြောင်းကြိုက်တချင်းကြောအဖေကအယောင်းဝယ်သွားတာဘောစီနော်ဘုတ်ထားပွဲကိုသွားတာဒီအတန်ကြားဘူးပါလေမော့ကြည့်ကျုပ်ကလည်းအကြောင်းတစ်ခုနဲ့အောက်ဆင်းပြီးတော့ဆေးပုံးနဲ့ဆေးယူမလို့အလှဲ့လိုက်တွေ့ရောဟာဖေပေါ့နော်ဘိုးတော်မခေါ်ရဘူးဘိုးတော်ခေါ်ရင်အမေကတတ်မှာငါယောက်ျားကိုတဲ့နင်တို့အဖေခေါ်နိုင်ခေါ်မခေါ်နိုင်ဘိုးတော်ခေါ်မခေါ်နဲ့တဲ့ခေါ်လို့မရဟာဖေမင်းလားတဲ့ဟုတ်တယ်တော့ငါကြားဘူးပါလေလို့ဆင်းရဲတာဘောက်တော့ဆေးတော့အဲ့ဒီအိမ်ပိုင်ရှင်ကငကိုကသူ့မင်္ဂလာကိုမယုံဘူးဝင်သွားလဲကြည်ထွက်သွားလဲကြည်အခုဆင်းလာတော့ကြည့်လိုက်တော့ရှေ့မှာအဲ့အိမ်ပိုင်ရှင်ရှိတယ်လောင်းတယ်မင်းဘာလုပ်လဲဆေးတုပ်တာအဖေကမသိဘူးအဖေကိုအသိမပေးဘူးဒီပတ်စံသားရနေတာအမေနဲ့ကျုပ်နဲ့ပဲသိတယ်ဖေမသိဘူးဟာမင်းကဒါလုပ်နေဟုတ်တယ်လေခုခမည်းစားနေတယ်ဒီရတဲ့ပတ်စံစားနေတာဆိုတော့အဲ့ဒီမှာအိမ်ရှင်ထွက်လာတယ်ဟာကိုသက်ထွန်းနဲ့ဒါဘယ်လိုလုပ်လဲဟာကျုပ်သားတွေဟာဒီကောင်တက်ကတူတက်နေဟုတ်တယ်ဘွဲရပြီးသားတဲ့ဘွဲရပညာတတ်ဆေးတုပ်ဝင်ငွေမှမရှိဘူးတော့ပါလားဟုတ်တယ်ကျုပ်ကကင်မစထရီနဲ့ဘွဲရတာဆေးဆက်အမတန်ကျွမ်းအဲ့တော့အဲ့ဒီကြမှာဟိုတကားကြီးကဟာကွာမေစောစောမမျိုးကိုတတွန်းတားများကွာမင်းဘာဘူးဆိုနောက်ကြတော့သူ့အိမ်တော်တွေအကုန်အလာအပ်ထားတယ်ဟာခင်ဗျအဲ့လိုမအပ်နဲ့လေတော့ကြနေနောက်ပျောက်သွားကျုပ်တော်ဟာမင်းလိုလူမှမယုံစရာမရှိဘူးအဲ့တော့အားလုံးတမန်အာဇီဝကိုတန်ဖိုးထားတတ်တဲ့လူတွေသီလသမာဓိပညာကိုတန်ဖိုးမထားမချင်းခင်ဗျားတို့ကိလေသာစင်ကြယ်ခြင်းမရှိဘူးစိတ်မစင်ကြယ်ရင်ကံလဲကျင်သလားအဲ့တော့ကံကအလိုလိုစင်ကြယ်သွားမှလားစိတ်စင်ကြယ်မှစင်ကြယ်မှဒါကြောင့်မြတ်စွာဘုရားပြောတာဗျနော်မကောင်းမှုမှန်သမျှမလုံနဲ့မကောင်းမှုမလုံနဲ့လို့ပြောတာမကောင်းကျိုးတွေမရစေခြင်းလို့ကောင်းမှုမှန်သမျှပြည့်စုံအောင်လို့ဆိုတာနိဗ္ဗာန်ရောက်စေခြင်းလို့သို့တော့အဲ့ဒီနှစ်ခုအောင်မြင်ဖို့ဆိုရင်စိတ်ကိုဖြူစင်အောင်ထားကျင်ကလားဒါဖြင့်စိတ်ဖြူအောင်တို့တွေဘာနဲ့ဆေးမလဲမေးရင်
မဲ့ခဏထားခမရသိမ့်မြင့်သွားတယ်ရိုးရိုးလုပ်ပါသီလသမာဓိပညာပြန်ပြောကျင့်တတ်ကြလားအဲ့တော့သီလသမာဓိပညာကာယကံသီလဝစီကံသီလမနောကံသီလလုံခြုံအောင်စောင့်ထိန်ဖို့လိုအပ်မလိုအပ်ကဲမလုံခြုံရင်အဲ့ဒီအကုသိုလ်ဖြစ်ခဲ့ရင်အကုသိုလ်ဒီကောင်းကျိုးပေးမှာလားဆိုးကျိုးပေးမှာအဲ့တော့တို့တွေမှာအတိတ်ကံနေရှိခဲ့မရှိခဲ့ရှိခဲ့တယ်အခုဒီဘဝမှာအတိတ်ကံကိုပြင်ရမှာလားပြစ္ဆုတ်ပံကံကိုပြင်ရမှာအတိတ်ကံကိုတို့ပြင်လို့မရတော့ဘူးဒီမှာကမ္မဝိပါကတ္တဒီဘဝအတွက်အကျိုးပေးမဲ့ဝတ်ကျွေးရပါလာပြီးသားအဲ့ဒီဝတ်ကျွေးကိုမြတ်စွာဘုရားတောင်ပြင်လို့ကျင့်သလားဒါဖြင့်ရင်အတိတ်ကအကျိုးပေးမကောင်းတာတွေကိုမကြေမနပ်ဖြစ်ပြီးတော့စိတ်ဓာတ်ကျနေရမှာလားအခုကောင်းအောင်ကြိုးစားရမှာအဲ့ဒါကိုပဲခန္တီပရမန်တပောတိတိခါဆိုတာခန္တီဆိုတာသိခါမယ်လောကရန်၈ပါးနဲ့ကျုံလာမယ်နော်လာဘောအလာဘောကိုတခါကြီးနဲ့ပြောကြတယ်ဟာဒီရက်ကွက်ဘာလုပ်ငန်းတွေလုပ်လို့စိုက်ပျိုးရေးလုပ်တယ်ရွှေတော်မရှိဘူးလားရှိတယ်အဲ့ရွှေတော်သွားလုပ်တဲ့လူတိုင်းရွှေရလားရွှေလုပ်တဲ့လူတိုင်းရွှေရရင်ဘယ်စိုက်ပျိုးရေးဘယ်သူမှလုပ်တော့မှာမဟုတ်ဘူးကြောက်တူးတဲ့လူတိုင်းရောကြောက်ရသလားကြောက်ရတဲ့လူတိုင်းရောကြောက်အောင်သလားဘာဖြစ်လို့ဘာကွာနေလို့ကံကွာနေတဲ့အကြောင်းကောင်းမှကျင့်တတ်ကြလားဒါဖြင့်ဒီအကြောင်းအကျိုးတွေကိုနားလည်ထားပြီးရင်ငါမရခြင်းရခြင်းတွေမထင်ရှားခြင်းထင်ရှားခြင်းတွေကိုအလိုမကျဖြစ်တဲ့စိတ်တွေနဲ့လောကကြီးမှာအကုသိုလ်တွေဆက်ပြီးတော့ပွားနေရမှာလားကုသိုလ်ဖြစ်အောင်ပြင်ရမှာကဲဒီတော့အဲ့ဒီအတွက်ဦးဇင်းတို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားခဲ့တဲ့တရားတစ်ပုဒ်ဒီနေ့စမယ်နော်တယောဇနသုံးလို့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဟောထားတဲ့ဓမ္မပဒပါဠိတော်မှာရလာပါတယ်အဖွဲ့၃ဖွဲ့ပုဂ္ဂိုလ်၃ယောက်အကြောင်းကိုအကြောင်းပြုပြီးတော့ဦးဇင်းတို့ဟောထားတဲ့တရားနအန္တလိခေနသမုဒ္ဒမေဇေနပပဒါနံဝိဝရံဝိပဝိတ္တနဝိဇတိသောဇဂတိပဒေသောယထထိတောမုတ်စေယပပကမ္မာမကောင်းမှုအကုသိုလ်ကံလှုပ်ထားပြီးရင်တဲ့ကောင်းကင်မှာတက်ပြီးတော့ပုံနေလွတ်မလားသမုဒ္ဒရာထဲသွားနေရင်ရောတောင်ကောင်းထဲဝင်ပုံဘာလှုပ်ထားလို့အဲ့တော့မကောင်းမှုအကုသိုလ်သည်မကောင်းကျိုးပေးမှလားမပေးဘူးလားပြေလို့ဒါဖြင့်ကောင်းမှုလှုပ်ထားတဲ့လူရောဘာရမလဲကောင်းကျိုးရနိုင်မရနိုင်ဒါဖြင့်ခင်ဗျားတို့ကမကောင်းကျိုးလိုချင်တာလားကောင်းကျိုးလိုချင်တာဒါဖြင့်ဘာရွေးလက်ကြောင့်မကောင်းတာရွေးလို့မလားကောင်းတာရွေးခုတရားလေးမစခင်တော်ကောင်းတို့အတွက်အရင်ဆုံးကောင်းတာရွေးလုံနိုင်ဖို့အတွက်အရင်နည်းလေးအရင်ပေးပါဦးမယ်ခုဒီဘဝတော်ကောင်းတို့ရလာတော့ဘဝတစ်ခုရလာပြီဆိုရင်ဘဝရလာတဲ့လူတိုင်းမှာကိုယ်ပိုင်အရင်အနည်းရှိမရှိရှိမရှိလို့မေးရင်ရှိပါတယ်လို့ဖြေမှာဘာတွေရှိလဲကိုယ်ဘဝကိုကောင်းအောင်တိဆောက်ဖို့အရင်နည်းဘာတွေရှိလဲအားလုံးလူတိုင်းမှာတန်းတူအခွင့်အရေးရှိတယ်နော်ခုခင်ဗျားတို့ကောင်းအောင်လုပ်လို့ရမရမကောင်းတာလုပ်ချင်ရောဘယ်သူပေါ်မှာမူတည်တာလဲကိုယ်ပေါ်မှာမူတည်တာအဲ့ဒီမူတည်ထားတဲ့ကိုတိဆောက်ဖို့အတွက်ကိုယ်ပိုင်အရင်နည်းပါလာပြီးသားတဲ့အဲ့ဒီအရင်နည်းကဘာလဲသီလသမာဓိပညာဥစ္စာငါတို့ရအောင်ရှာမှာနော်သီလသမာဓိပညာရအောင်ရှာမှဒီကိလေသာကိုမောင်းထုတ်လို့ရမှာအဲ့ဒီသီလသမာဓိပညာကိုဘာနဲ့ရှာမလဲဦးဇင်းတရားဟောရင်ဒီလိုဟောတာကိုပြောကိုသိကျင်တာတွေကိုသိထားတာတွေကြီးပြောပြီးပြန်သွားတဲ့ဓမ္မဂရိကထဲမှာကျုံမပါဘူးခင်ဗျားတို့သိအောင်ဟောခဲ့မှာဓမ္မဂရိကလို့ကိုခံယူထားတာခင်ဗျားတို့ကိုယ်တိုင်ကိုယ်ပိုင်အသိရရမယ်ကဲကိုဘဝကိုဘယ်သူတိဆောက်ပေးမလဲကိုဘဝဘယ်သူတိဆောက်မလဲကိုယ့်အကိုတိဆောက်မယ်ပြောပါဘယ်သူတိဆောက်မလဲအတ္တဟိအတ္တနောနာထောတဲ့ပြောနာထောကိုအားကိုးရအောင်အားကိုးနိုင်လောက်တဲ့သီလသမာဓိပညာရှိဖို့လိုအပ်မလိုအပ်
အဲ့ဒီသီလသမာဓိပညာကိုဘာတွေနဲ့တည်ဆောက်မလဲကိုယ်ပိုင်အရင်နည်းသီလသမာဓိပညာမွေးကလေးကသီလလုံးကြုံလားသမာဓိပါလာပြီးသားလားပညာပြည့်စုံပြီးသားလားဒါပေမဲ့အဲ့ဒီသီလသမာဓိပညာတို့ရအောင်လုပ်ယူရမယ်တရားဘာနဲ့လုပ်ယူမလဲငါစလိုက်ရင်တော့လေနောက်ကလိုက်လာမှာနော်ဘာလို့ဆိုရောင်ဝါဗုဒ္ဓဘာသာတွေတနိုင်ငံလုံးကျုပ်ကသိနော်ကံငါမစခင်တော့သူတို့တလုံးမှထွက်မလာနော်စလိုက်ရင်နောက်ကလိုက်လာပြီဆရာကြီးတွေ water follow fit follow ဟမ်ကံဉာဏ်ဝရိယပြန်ပြောကံဆိုတာကသူတော်ကောင်းတို့နေ့စဉ်လုပ်နေတဲ့ကာယကံဝစီကံမနောကံအဲ့ဒါခမည်းတော်အတွက်အရင်နီးကိုဘဝကိုမြင့်မြတ်ခြင်းနဲ့အထက်တန်းရောက်ခြင်းနဲ့အောင်မြင်ခြင်းနဲ့ဆိုရင်အဲ့ဒီကံ၃ပါးကိုဂရုစိုက်အဲ့ဒီကံ၃ပါးကိုလုပ်နေတဲ့ကာယကံဝစီကံမနောကံကိုဘာနဲ့ဆင်ခြင်မလဲဉာဏ်နဲ့ဆင်ခြင်မယ်အခုခမည်းတော်မှာဉာဏ်ဆိုတာဘာလဲအကောင်းဆိုးအကြောင်းအကျိုးအမှန်မှန်ဝေဖန်ပိုင်းခြားနိုင်တာဉာဏ်ခုခင်ဗျားတို့မှာဘယ်ဟာကုသိုလ်ဘယ်ဟာအကုသိုလ်မသိဘူးလားအဲ့တော့ဘယ်ဟာကောင်းတယ်ဘယ်ဟာမကောင်းဘူးနားမလဲဘူးလားနားလေခင်ဗျားတို့မှာဉာဏ်ပါမပါမွေးရပါဉာဏ်မွေးကလေးကဆွမ်းအားနာမကြမွေးလာရင်တော့အဲ့ဒါဇစ္ဆာနာပုဂ္ဂိုလ်ခေါ်တယ်ဘာမှကယ်လို့မရသူတို့မှာဘာမှထွက်ရလားမရှိဘူးခုခင်ဗျားတို့မှာကျတော့ကိုအကောင်းဆိုးနားလဲမလဲဘယ်ဟာကုသိုလ်ဘယ်ဟာအကုသိုလ်ခင်ဗျားတို့တရားနာကြည့်မသိဘူးလားဝေဖန်ပိုင်းခြားနိုင်တာဉာဏ်ကံရဲ့ဉာဏ်ရဲ့နောက်တစ်ခုကပါလေဝရိယဆိုတာဒီမှာဉာဏ်နဲ့သိထားသမျှမကောင်းတဲ့ကံသမျှအမှန်သမျှမလုတ်ဖြစ်အောင်ကြိုးစားတာဝရိယကောင်းတဲ့ကံမှန်သမျှလုတ်ဖြစ်အောင်ကြိုးစားတာဝရိယရှိတယ်ဆိုတာမှုသားပြောရင်ပတ်စံများများရမယ်ကွာမရှာဘူးမှုသားနဲ့ရမယ်ပတ်စံမလုတ်ဘူးကွာငတ်သိရင်သိပြီသိအဲ့ဒါဝရိယရဲရင်နဲ့ဝရိယနဲ့မှုသားမပြောဘူးသူများအသက်မတတ်ဘူးသူဥစ္စာမခိုးဘူးရှင်းလားတမန်အာဇီဝနဲ့ရွတ်ချွန်လုတ်ကင်ပြီးတော့မှန်ကန်ရှာဖွေစားတော့နိုင်အောင်ရဲရင်လုတ်တာဝရိယလူတိုင်းမှာအဲ့ဒီအရင်နီးပါပြီးသားအရင်နီးအတူတူပဲရှင်းလားအဲ့တော့တို့အတွက်မွေးရပါအရင်နီးပါလေပြန်ပြောကျင့်သလားအဲ့ဒီကံဉာဏ်ဝရိယနဲ့ရအောင်ရှားမှာကသီလသမာဓိပညာမောင်းထုတ်ပြရမှာကကိလေသာမှတ်ထားကျင့်ပြီလားကိလေသာကအလိုလိုကုန်သွားမှာလားကံဉာဏ်ဝရိယနဲ့မောင်းရမှာလားမွေးရပါနားလည်ထားခင်ဗျားတို့ကခုကလောဘကြီးတာပြိုင်နေတယ်ရှင်းတယ်နော်ဒေါသကြီးတာပြိုင်ရမှာလားဒေါသနေတာပြိုင်အဲ့ဒါကိုခင်ဗျားတို့ကကြီးကျယ်ရက်ကြော်ရွာကြော်ငါဒေါသကိုမဆန်းနဲ့နော်ငါဒေါသဘာထင်နေလို့တော့ရွာတရွာလုံးကြောက်တော့អော်လိုက်တဲ့အရှက်ကြီးကိုကွဲလို့သူ့ကိုယ်သူအရှက်ကွဲနေမှမသိဘူးမေဒေါသအမလီ तू ကကြီးညာနေတာဒီသွားတော့မှာတဲ့ဘယ်တော့နော်ဒေါသသမားအတွက်ဒေအိုးပဲရှိတယ်နားလည်ပြီလားကဲထားလိုက်တော့အဲ့တော့ဝတ္ထုစားရအောင်နော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသာဝတ္ထိပြည်ဇေတဝန်ကျောင်းမှာသရင်သုံးဘယ်မှာသရင်သုံးသာဝတ္ထိပြည်ဇေတဝန်ကျောင်းတော်မှာသရင်သုံးနေတဲ့အချိန်နော်ယဟန်တော်များကဝါကျွတ်တဲ့အခါကျတော့မြတ်စွာဘုရားရှိစဉ်ကယဟန်တော်တွေကမြတ်စွာဘုရားထံမှာသင်္ကန်းဝတ်ပြီးသွားရင်တရားတောင်းပြီးရင်ဒေသအသီးသီးကိုထွက်ခွာတော့ဆိုအဲ့လိုမထွက်လို့လည်းမရဘူးဇေတဝန်ကျောင်းမှာတင်တန်ခါသသိန်းပုပ္ပါယုံရှိသေးတယ်ဒီမျိုးထဲမှာတန်ခါတွေကများနေတော့ဒကာဓမ္မတွေနဲ့မမျှဘူးအဲ့တော့မမျှတော့မျှတအောင်မြတ်စွာဘုရားကမ္မထမ်းပေးပြီးရင်မင်းတို့တင်းအမှတရားအထုတ်ကြဆိုလွတ်လိုက်အဲ့တော့ယဟန်တွေကဒေသအသီးသီးကိုခွဲထွက်သွားပြီးတော့မှတရားအထုတ်เสียနေရဝါတွင်3လသွားကပ်ပြီးတော့တရားအထုတ်ဝါကပ်ပြီးအထုတ်ပြီးတဲ့အခါဝါကျွတ်ပြီးဆိုရင်မြတ်စွာဘုရားကိုပြန်ပြီးတော့အောင်မြင်လာတဲ့ပုဂ္ဂိုလ်တွေကတရားနဲ့ပြန်ပြီးပူဇော်ကြတယ်တချို့ကလည်းတရားမရသေးဘူးဒါပေမဲ့ဘုရားဖူးခြင်းလို့ပြန်လာကြတယ်အဲ့လိုလာကြတဲ့နေရာမှာယဟန်တစ်ဖွဲ့ကဘုရားဖူးကိုဆိုပြီးတော့ပြန်လာတာလမ်းမှာရွာတရွာဝင်ပြီးတော့ဆွမ်းခံဖို့အချိန်စောသေးတာနဲ့ရွာဥကဇရက်ကလေးမှာခဏနာပြီးသင်္ကန်းပြင်ယုံပြီးတော့ရွာထဲကလူတွေကိုစောင့်နေတော့အဲ့တော့ရွာထဲမှာလဲမလန်းမကန့်မှာလမ်းမြင်နေရတဲ့ရွာထဲကို
တန်ဃာတော်တွေဆွမ်းလောင်းဖို့ချက်ပြုတ်ကြော်လော်နေတဲ့ဒကမာကြီးကကြော်ရင်လော်ရင်နဲ့မိတော့ကအိမ်ခေါင်သွားဆွဲဘယ်သွားဆွဲအိမ်ကနော်တက်ကဲမိုးထားလိုက်အဲ့တော့တက်ကဲသွားဆွဲပြီးတော့အဲ့ဒီမိတော့ကြီးကအမိုးမီးလောင်ပြီးတော့တခါတည်းအပေါ်ကတက်ကဲကရွတ်ခွေကမီးကရွတ်ခွေကြီးဖြစ်သွားတယ်ပြီးတော့ကရွတ်ခွေကြီးလို့အဝိုင်းကြီးမီးလောင်ပြီးတော့ကောင်းကင်ပုတ်တင်လိုက်တယ်လေကခုလိုတပေါင်းတကူနေမှာပေါ့နော်တပေါင်းတကူလေယူတသုံဆိုတော့အဲ့ဒီမှာလေမှုတ်တင်လိုက်တဲ့ခါမိကွင်းကြီးအပေါ်ဆွတ်သွားပြီးတော့အားလုံးကကြည်နေတဲ့အချိန်ပဲမင်းငိမ့်ဖို့အသွားတဲ့လူတွေသွားဝိုင်းကြည်နေတဲ့အချိန်ကြည်နေတဲ့အချိန်မိကွင်းကြီးကိုကြီးတကောင်ကဖြတ်ပြန်လာအဲ့ဒီပြန်လာတဲ့ကြီးအဲ့ဒီမိကွင်းကသွားဆွတ်ပြီးတော့မီးလောင်ပြီးကြသေးဟုတ်လားကဲကောင်းကင်ပြန်လာတဲ့မီးကောင်းကင်ပြန်လာတဲ့ကြီးနော်ကရွတ်ခွေမီးလောင်တာလေပင်စွတ်ပြီးပါဖြစ်လို့သိရတယ်ထူးထူးဆန်းဆန်းကြီးမမြင်ရဘူးလားထူးထူးဆန်းဆန်းဆိုတာဒီလိုဗျခင်ဗျားတို့လည်းနားလည်လိမ့်မယ်ကြီးဆိုတာအမတန်လှင်တာဟုတ်ကဲ့လားဖြတ်ခနဲ့အရေးမြင်ရင်တောင်တခါတည်းဖြတ်ဆိုဦးဇင်းတို့ကတခါတလေကြာစဘာကောင်မှတော့မတတ်ဘူးပါဘူးကိုလက်နဲ့သို့တော့ကြီးတွေလှင်နေဆိုတာသိထားတော့တခါတည်းလက်ကလေးနဲ့သူပြန်လာတဲ့အချိန်ဒီလိုလေးလှုပ်လိုက်တယ်ဆိုရင်ကိုကြီးကဖြတ်ဆိုလမ်းကြောင်းပြောင်းသွားတာသိလှင်တာအဲ့ဒီလင်တဲ့ကြီးကိုဘာစွတ်ပြီးသေးမိကွင်းစွတ်ပြီးသေးရယဟန်တော်များအလိုထူးဆန်းလိုက်တာတော်တော်အာကုသို့များတဲ့ကြီးဗါတယ်တလိษံဖြစ်နေတာကိုကကုသိုလ်ကြောင့်လားအာကုသိုလ်ကြောင့်အဲ့ဒီအာကုသိုလ်တဲကမှအခုကောင်းကင်ပြန်နေရင်မဖြစ်ရမိကွင်းလေပင်စွတ်ပြီးသေးရတယ်ရှင်းလားဒါဖြင့်ဒီဖြစ်ရဆမ်းမဆမ်းအမတန်ဆန်းကျဲတယ်ဟေးတို့မှတ်ထားဒီကြီးရဲ့ကံကြမ္မာတို့ဖျားဖူးသွားရင်မြတ်စွာဘုရားတော်ဒီအကြောင်းသိမှာပဲတို့ဖျားစီရောက်ရင်မေးရအောင်ဟေးဟုတ်ကလားဓာတ်တစ်ဖွဲ့ဘုရားဘုဖွဲ့ပထမတစ်ဖွဲ့တွေးလိုက်ဒုတိယတစ်ဖွဲ့ဒီလိုပဲမြတ်စွာဘုရားဖူးဖို့သူတို့ကကြတော့သမုဒ္ဒရာဟိုဘက်ကန်းကနေဒီဘက်ကန်းကိုလာသင်္ဘောကြီးစီးပြီးလာကြတယ်မြတ်စွာဘုရားဖူးဖို့ဆိုပြီးတော့ယဟန်တော်တစ်ဖွဲ့သင်္ဘောနဲ့လာကြတော့လမ်းမှာလေလဲမတိုက်မိုးလဲမရွာမုန်တိုင်းလဲမရှိရာသီဥတုလည်းနေသာပြီးတော့လှိုင်းလေလဲငြိမ်သက်နေတဲ့အထဲမှာသင်္ဘောကြီးရပ်သွားမလှုပ်တော့ဘူးအဲ့တော့အဲ့ဒီခေတ်ကဆိုတော့ရွက်တိုက်ခြင်းနဲ့နော်လေလော်ခြင်းပေါ့လေထိုးသားတွေဘလောက်ဖဲကြိုးစားပြီးလော်သင်္ဘောကမရွေ့တော့မရွေ့တော့သူတို့ထုံးစံအတိုင်းဒီလှေပေါ်မှာအာဟုသို့များတဲ့လူတယောက်တော့ဖာနေပြီဆိုပြီးတော့ထုံးစံအတိုင်းသမုဒ္ဒရာထဲမှာဒီလိုဖြစ်ရင်လှုပ်တဲ့ထုံးစံရှိတယ်ဘာလို့ကြလဲဆိုတော့မဲခွဲဘာလို့လဲမဲနိုင်ကြတယ်ဒီထဲမှာနော်အာဟုသို့များတဲ့လူတယောက်ပါပြီအဲ့တော့မဲနိုင်ဆိုတော့မဲနိုင်လိုက်တာနောက်ဆုံးဘယ်သူကြလဲဆိုတော့လှေတကြီးကြော်ကြဘယ်သူကြလဲလှေတကြီးကြော်ကလည်းငယ်ရွယ်တဲ့တကြီးကလေတကြီးဆိုတာလည်းမရပေါ်ရင်ပေါ်မှာပေါ့လေနော်ဒီတစ်ခေါက်ပါလာတဲ့လေတကြီးကြော်က16နှစ်နော်18နှစ်အရွယ်ကောင်းလေးပထမအရွယ်ပဲရှိသေးတယ်ဟုတ်ကလားအဲ့တော့အရွယ်ကောင်း16 18 20အတွင်းအပဒံချောမောလှပတဲ့တငယ်မကြနေတော့လေတကြီးကြော်လည်းဖြစ်နေပြန်တော့နော်မဟုတ်သေးပါဘူးကွာမင်းတို့ဟာပြန်လို့ဟုတ်ကလားလူကြီးသားသမီးဆိုရင်အပြစ်ကလွတ်စေဘူးကွာလောကဓမ္မတာမရှိဘူးလားလူကြီးသားသမီးမှားတော့ sorry ဘောဘွားတီးပြန်စားမဲပြန်နိုင်ဒုတိယချိန်အလုံးမဲနိုင်ဘယ်သူကြောက်အဲ့ဒီလေတကြီးကြော်ပဲကြောက်မဟုတ်သေးဘူးပြန်လို့မဲတွေဘာတွေပြန်ခောက်သေးချာပြန်လိမ့်မင်းတို့ကကွာသေချာလို့ကြတာမခက်တယ်ပြန်နိုင်ဘယ်သူကြသူ့ပဲပုံကြဆိုတော့လေတကြီးဘယ်လိုလုပ်မလဲဘာမှမတတ်နိုင်ဘူးခရီးဆက်ချင်ရင်သူ့ကိုချခဲ့ရတော့သူမပါမှဖြစ်မှာဆိုတော့ကဲမတတ်နိုင်ဘူးကွာချလိုက်တော့ဆိုတော့ငယ်ရွယ်နဲ့သမုဒ္ဒရာတဲ့ဒီတိုင်းချထားခဲ့သိမှာဘူးဗျအဲ့တော့
မသိကျင်သေးတော့ယုံဟာကန်ဟာနဲ့ဆိုတော့လေတကြီးကငါမကြည့်ရဘူးကွာတဲ့မင်းတို့ကောင်းတယ်အဲ့တော့မကြည့်ရဘူးသာပြောတာယောက်ျားတွေနော်မိန်းမတွေယောက်ျားတွေကိုယုံကျင်လဲယုံကြပေါ့ငါဆင်ထားတဲ့ဆွဲကြိုးနဲ့ငကန်းလေးတော့ဖြုတ်လိုက်ဘူးကွာရေထဲကျအလကားဖြစ်ကုန်သဘောပါလားဥဝစားကောင်းလုံးလေးချုပ်တဲ့ဟိုချွတ်ဥဝစားနွမ်းမာတာလေးဟိုပြီးတော့ရေပေါ်ပိုးလုံးနဲ့ငါမကြည့်ရဘူးကွာလေပင်သဲအိုးဆွဲပြီးတာခြိုက်မကြည့်ရလို့သဘောပါလားအဲ့နင်တို့ယုံကျင်လဲယုံကြပေါ့နော်အသက်လောက်ချစ်တာပဲအသက်ထက်ချစ်တာပဲဘာပြောညာပြောနဲ့နောက်ကြတော့လေအဲသဲအိုးဆွဲပြီးခြခဲ့မှာပဲသဘောပါလားငါပါလိုက်သေးမယ်ဆိုတဲ့ကောင်တော့ထားလိုက်ပါတော့သူ့အာကုန်းနဲ့သူကိုနော်အဲ့ဒါနဲ့အားလုံးလေထိုးသားတွေကတခါတည်းစီမံဝကောင်းစားလာတွေအကုန်ချော့နော်ဆင်ထားတဲ့ဆွဲကြိုးငကအကုန်ဖြုတ်ပြီးရင်နွမ်းမာတဲ့အဝတ်တွေဝတ်ပြီးလေပင်ကျိုးတဲဘိုးချပြီးပလုံဆိုလဲချလိုက်ရောလေကရှောကနေထွက်သွားဟိုကငမန်းနေနော်အောက်ကငားတွေလိတ်တွေတခါဝိုင်းပြီးသမရတယ်အကုန်ယဟန်တွေကတန်ဝေကရတယ်ပုထုဇဉ်တွေကတော့ကျွတ်ဘာညာပေါ့ယဟန်တွေကအိုးကံကြမ္မာတွေကြောက်เสียကောင်းလိုက်တာဝတ်ကျွေးကိလေသာဝတ်ရှိရင်ကမ္မဝတ်လုပ်တယ်ကမ္မဝတ်လုပ်တော့ဝိပါကဝတ်ကောင်ဆိုအခုခင်ဗျားတို့ရထားတာဝိပါကဝတ်ကောင်ကြီးနော်ဒီဝတ်ကောင်ကြီးရလာကြတဲ့ကရင်သေချိန်တန်ရင်သေရမှာမွဲချိန်တန်ရင်ကွဲချိန်တန်ရင်ဘယ်သူမှရှောင်လွဲလို့ဓမ္မထဝတ်ကောင်ကြီးရဲ့သဘာဝတန်တရားကြောက်เสียကောင်းလိုက်တာတန်ဝေကရဒီတက္ကမရဲ့ကံကိုတော့ဘယ်သူသိမှာလဲမြတ်စွာဘုရားတော်သိမှာဟေးတဲ့တို့တော့မသိဘူးဘုရားဖူးရင်တို့အကြောင်းတစ်ခုတော့ရပြီမြတ်စွာဘုရားထံရောက်မှတို့မေးကြရအောင်ဘုရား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 တန်ဝေကယူကြတယ်ယဟန်တော်ရှင်းတယ်နော်အဲ့တော့ဘယ်နှဖွဲ့ရှိသွားပြီပထမတစ်ဖွဲ့ကဘာတွေ့ကောင်းကင်ပြန်နေတဲ့ကြီးနော်ဘယ်လိုသေးတော့အောက်ကမြေပြင်ပေါ်ကလောင်ပြီးတက်သွားတဲ့မီးနော်တကယ်တော့သူ့ရဲ့စာတဲ့အရာဆိုလေလည်းမတိုက်ဘူးဘယ်သူကမှပယောဂနဲ့တင်လိုက်တာလည်းမဟုတ်ဘူးအလိုလိုဒီမီးခွင်းကြီးကမီးအရှိန်နဲ့ဟပ်ပြီးတော့မှမှုတ်တက်သွားတာသူသေရမယ့်အချိန်ဒီအချိန်ဒီနေရာဒီကံနဲ့သေကိုသေရမယ်ဆိုဒီတိုင်းကိုမဖြစ်တာသေတာအဲ့လေပင်ကျိုးမီးခွင်းစွတ်ပြီးတော့ဘုံဆိုကောင်းကင်ပြန်တဲ့ကြီးရမြေပြင်ကလာတဲ့မီးခွင်းနဲ့မီးလောင်ပြီးတော့ဘာဖြစ်ရသေရတယ်ထူးထူးဆန်းဆန်းမြင်လိုက်ဒါမှတ်လာတယ်နောက်တစ်ဖွဲ့ကဘယ်ထဲရတာသမုတ်တရားတွေကနေသင်္ဘောနဲ့လာဟုတ်ကဲ့လားသင်္ဘောနဲ့လာတော့သင်္ဘောကြီးရုတ်တရက်ဘာဖြစ်သွားရက်သွားတယ်ရက်သွားတော့ဒါဒီထဲမှာအမတန်ကန်ဆိုးမိုးမောင်ကြားတဲ့အပြစ်သားတစ်ယောက်ပါလာပြီဒါသမုတ်တရားကဒါတောင်းဆိုနေပြီအဲ့တော့သူပါနေရင်ဒီသင်္ဘောဆက်ထွက်လို့မရတော့ဘူးနောက်ဆုံးဒီသင်္ဘောပြက်ပြီးနစ်တာမျိုးတွေဖြစ်တတ်တယ်အဲ့တော့မဖြစ်ချီဘူးဆိုထုံးစံတိုင်းမဲခွဲမဲချဘယ်လိုကြလေတကြီးကတော့ငယ်ရွယ်ပထမအရွယ်ကောင်းလေးသွားပြီးကြတယ်၃ချိန်နိုင်တယ်ပြောင်းသလားမပြောင်းတော့သူ့ပဲလေပင်သဲအိုးဆွဲပြီးတော့မချရဘူးလားချလိုက်တယ်နောက်တစ်ဖွဲ့ဒီတစ်ဖွဲ့ကတော့ယဟန်တော်တွေ9ပါးယဟန်တော်ဘယ်နှပါးဒီအဖွဲ့ကသူကအရေးအတွက်သေးသေးချာချာပါတယ်ယဟန်တော်9ပါး9ပါးကတခါတည်းမြတ်စွာဘုရားဖူးဖို့ဆိုပြီးလာကြတော့သူတို့ကတော့တောင်ပေါ်ကလာပုံရတယ်ဟိမဝန္တာတောင်တန်းပေါ်ကလာတော့တောင်ကြီးကရွာတရွာလေးမှာဒီနေ့တာအချိန်ကုန်သွားတော့ညာကြီးသွားလို့အချိန်မတော်ဘူးငါတို့ခဏဝင်အိပ်ရအောင်ဆိုတော့ရွာကြီးမှာတောင်ကြီးကရွာမှာဘုန်းကြီးကျောင်းရှိအဲ့တော့ဘုန်းကြီးကျောင်းဝင်ပြီးယဟန်နေတောင်းပန်တဲ့အရှင်ဘုရားတို့တပည့်တော်တို့ခရီးဆက်ဖို့အမတန်မှခက်ခဲနေလို့ဒီနေ့ညဒီမှာအိပ်ပြရစီမပူနဲ့အရှင်ဘုရားတို့တပည့်တော်တို့မှာဒီမှာဆိုရှိတုံးကကျောင်းဆိုတာအခုလိုတင်းတဲကြီးတွေမဟုတ်ပါဘူးတပါးစံနေနော်နေတဲ့အဆောက်အုံလေးတွေဆိုတော့လိုင်ကူကြီးရှိတယ်အကျယ်ကြီးပဲအရှင်ဘုရားတန်ဃာတွေအများကြီးသတင်းသုံးလို့ရပါတယ်ကြွပါဆိုကြောက်လိုင်ကူကြီးပြအဲ့တော့လိုင်ကူကြီးတဲ့တန်ဃာတော်9ပါးအိပ်ဆက်ဖို့ရာအိယာခင်းဘာညာပြည့်စုံပို့ပြီးတော့ရွာသူရွာသားတွေနှုတ်ဆက်ပြီးပြန်ရွာသားတွေအားလုံးလည်းပြန်သွားရောအဲ့ဒီကြောက်ကူကြီးကို
ကြောက်တုံးကြီးတုံးကအလွန်ကြီးလာတဲ့အိမ်လောက်ကြီးတဲ့ကြောက်တုံးကြီးတုံးကအလိုလိုတောင်ပေါ်ကနေလိမ့်လာပြီးအဲ့ဒီကူပေါက်ပိတ်သွားဒုံကလိန်ကျွမ်းနော်အကြီးကျယ်အတန်နေပြုတ်ပြီးတော့ဝုံတိုင်းဆိုပြီးတော့တရွာလုံးအံ့ဩပြီးထွက်ကြည့်ဟာကူပေါက်ကြီးပိတ်သွားပြီယဟန်ဘယ်နှပါရှိလဲကူထဲမှာ9ပါးရှိတယ်ကျောင်းဖုံးကြီးကလည်းရွာဖုံးကြီးကလည်းအကြောင်းကြားရွာသားတွေလာကြဆိုပြီးတရွာလုံးထွက်လာပြီးတော့ဒီကြောက်တုံးဖယ်ဖို့ကြိုးစားအထက်က9ပါးလည်းကြိုးစားမလားမကြိုးစားဘူးလားကြိုးစားမှာပေါ့သူတို့ရုပ်တရက်ကြီးဒီတွေကထွက်လို့မရတော့ဘူးဆိုတော့9ရက်ဘယ်လောက်တော့9ရက်တိုင်ဒီကြောက်တုံးကိုနီလန်ပေါင်းစုံနဲ့ကြုံစားတယ်လုံးဝမလုပ်9ရက်ပြည့်မနဲ့လည်းရောက်ကြရောဘယ်သူကမှဘာမှမလုပ်လိုက်ရပဲနဲ့ကြောက်တုံးကြီးကအလိုလိုသူ့ဟာသူလှိမ့်ပြီးပွက်သွားအထက်က9ပါးမျောပဲကြံတော့ပြန်တော့မမူကြသေးဘူးဟုတ်ပလားဘယ်နှရက်ငတ်သွား9ရက်အစာငတ်ရေငတ်နော်သူတို့ဒီမှာကြောက်တုံးကြီးကိုဖယ်ဖို့ကြိုးစားရင်းနဲ့အာရင်ဗလာတွေကုန်းပြီးတော့ပက်လက်မျောပဲရှိတော့ရွာသူရွာသားတွေကအဲ့ဒီကရွာကဘုန်းကြီးရောတခါတဲ့စနစ်တကျပြုစုပြီးတော့တခါတဲ့စောင့်ရှောက်လိုက်တော့မှအာရင်ပြည့်ဖြိုးလာတော့သူတို့ကိုသူတို့တန်ဝေကရအိုးတို့တွေမသေးကောင်းမပြောက်ကောင်းနော်သေခြင်းတရားဆိုတာအချင်းချက်ရှိလားကြိုတင်မှန်းထားလို့ငါဘယ်အရွယ်ရောက်မှသိမယ်လို့ပြောလို့ဘယ်ချိန်မှသိမယ်လို့ပြောလို့ဘာယောဂနဲ့သိမယ်လို့ပြောလို့သိနိုင်သလားဣဇေဝကိစ္စမာတဗံကောစင်ညာမရဏံသူဝေတဲ့လှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ကိုခုပဲပြီးအောင်လုပ်တဲ့ဘယ်နေ့သိမယ်လို့နေ့သိမလားညသိမလားဘယ်သူသိနိုင်လဲဒါဖြစ်ရင်တို့တွေအခုလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်ကိုနေရွှေရက်ရွှေလုပ်နေရမှာလားခုပြီးအောင်လုပ်ရမှာအဲ့တော့မြတ်စွာဘုရားပြောတယ်မကောင်းမှုမှန်သမျှမလုပ်ကြနဲ့ကောင်းမှုကုသိုလ်ကိုပြည့်စုံအောင်လုပ်ပြန်ပြောကောင်းမှုကုသိုလ်ကိုမကောင်းမှုမှန်သမျှနောက်ဆုံးတစ်ချက်ကပါလဲစိတ်ကိုဖြူအောင်ထားဗါတဲ့စိတ်ကိုဖြူအောင်ထားဆိုတော့ဒီမှာကြည့်လေကိလေသာဝကမ္မဝဝိပါကဝမရှိဘူးလားဒီဝတ်သုံးပါးကကျွတ်လွတ်ထွက်ပေါက်နိုင်မှုအရေးမှာအခုပြန်ကြည့်ဝိပါကဝရတော့ကိလေသာဝရှိတယ်ကိလေသာဝရှိတော့ကမ္မဝလုပ်တယ်ဟုတ်တယ်နော်ကမ္မဝလုပ်တော့ဘာရလဲဝိပါကဝရတယ်ဝိပါကဝကြီးရတာဘာလုပ်လို့ကမ္မဝလုပ်လို့ကမ္မဝလုပ်ဖြစ်တာဘာရှိနေလို့အဲ့တော့ဒီကမ္မဝကဝိပါကဝဖြစ်အောင်လုပ်နေတာသည်ဘယ်သူဥစည်းထားလို့ဒါဖြစ်ရင်တို့ကဝတ်ကျွတ်ခြင်းနဲ့ဆိုရင်ဘာမရှိအောင်လုပ်မှတ်ထားဘာမရှိအောင်လုပ်ရမလဲလွယ်အောင်တော့အချိန်ကနောက်ကျနေပြီမို့လို့ပြီးကန်နေမို့လို့ခင်ဗျားတို့ကိုလွယ်ဖြေပေးလိုက်တာအဲ့တော့ဘာမရှိအောင်လုပ်ရမလဲကိလေသာမရှိအောင်လုပ်ရမယ်အဲ့တော့ကိလေသာမရှိရေးဟာနေ့ရှည်ရက်ရွှေလုပ်နေရမှာလားအချိန်မီအောင်လုပ်ရမှာလားအသေးမဥခင်အောင်မလေးပြောရလိုက်အသေးမဥခင်အဲ့ဒါလည်းခင်ဗျားတို့ကစာတော့တော်တော်ကြည်တာပဲနော်အဲ့တော့ညံဥတယ်ဆိုတာဘယ်လိုမျိုးလို့အခုဒီနေ့ပြောနေတဲ့စကားနဲ့ပြောရင်အသေးမဥခင်ဘာအရင်ပြောင်းအောင်လုပ်ရမှာကိလေသာကိုအောင်လုပ်နိုင်တာညံဥရခေါ်တာပဲရှင်းလားအဲ့တော့အခုညံဥဖို့လိုအပ်မလိုအပ်အခုဒီမှာဝတ်ကြွေးတွေပြောလို့ရသလားကောင်းကင်ပြန်နဲ့ကြီးလဲဘာဖြစ်တော့မိခွန်းစွတ်သေးတယ်ရေထဲသွားတဲ့ပုဂ္ဂိုလ်ရောရေထဲမှာသဲအိုးလေပင်စွတ်ပြီးတော့မသေးရဘူးလားဟုတ်ပြီတောင်ကောင်းထဲနေတဲ့လူရောလွတ်သလားရှင်းလားဒါကြောင့်နအန္တလိခေနသမုဒ္ဒမစ္စေနပပဒါနံဝိဝရံပဝိတ္တဘလို့ပုံးလို့မှဒီမကောင်းမှုအာဟုသောကံကလွတ်ရိုးထုံးစံမရှိဘူးရှင်းလားဒါဖြစ်ရင်အခုခင်ဗျားတို့ကအဲ့ဒီဝတ်ကြွေးတွေလာတဲ့အထိစောင့်နေရမှာလားဝတ်မလာခင်လွတ်အောင်ပြေးမလားကျင်တယ်နော်အဲ့တော့အခုခင်ဗျားတို့ဝိပါကဝတ်ကောင်ကြီးရမထားဘူးလားရတော့ဝတ်ကျွတ်ချင်တယ်ဆိုဒီကောင်ကြီးတတ်ပလိုက်ဒီခန္ဓာကိုယ်ကြီးမြန်သေးအောင်လုပ်ပလိုက်လွတ်မလားတချို့ကသိခြင်းပြီငါဒါတွေနဲ့မကြုံကျင်တော့သိနေုံနဲ့လွတ်မလားကိလေသာရှိနေသေးသည်၍ကံလုပ်မှာကိလေသာဝရှိရင်ကမ္မဝလုပ်တယ်ကမ္မဝလုပ်ရင်
ဝိပါကဘောရမယ်ပြန်ပြောကိလေသာဘောရှိရင်ကမ္မဘောလုပ်ရင်ဝိပါကဘောရတယ်ဝိပါကဘောရရင်ချမ်းသာမလားဆင်းရဲမလားဒါဖြင့်ဆင်းရဲခြင်းလားချမ်းသာခြင်းလားချမ်းသာခြင်းရင်ဒီကံသိမ်းအောင်လုပ်ဖို့လိုအပ်မလို့ကံကိုအုပ်ချုပ်ထားတာဘာလို့လဲကိလေသာဒါဖြင့်ကိလေသာရှင်းအောင်လုပ်နိုင်ရင်ဒီကံပြောင်းမပြောင်းကျင်တတ်သလားအဲ့တော့အခုမြတ်စွာဘုရားကဖျားထံဖျားဖူးလာတဲ့ပုဂ္ဂိုလ်အဖွဲ့၃ဘွဲ့ကထူးခြားတဲ့ဖြစ်စဉ်တွေကြုံရပြီတယောဇနဆိုတာဒါပဲသူတို့အဖွဲ့၃ဘွဲ့အဖွဲ့ဘယ်နှဖွဲ့ဒီ၃ဘွဲ့ကမြတ်စွာဘုရားကိုရှောက်လိုက်မယ်ရှောက်တော့ဘုရားကဒီ၃ဘွဲ့ရဲ့ဝတ်ကြွေးတွေကိုပြောလိုက်မယ်နောက်ဝတ်လွတ်ကြောင်းကိုဟောလိုက်မယ်အဲ့တော့ခင်ဗျားတို့ဝတ်ဆက်ခြင်းသလားဝတ်ဖြတ်ခြင်းလားဝတ်လေတာကောင်းလားဝတ်ပြတ်တာကောင်းလားဝတ်ပြတ်တာကောင်းတယ်ဆိုရင်ဘာရှင်းရကြည်တတ်တယ်နော်လောက်ရမယ်အလုပ်တော့သိနေပြီဟုတ်ပြီနော်အခုခင်ဗျားတို့အရင်နီးတွေပါလာတယ်လို့ခုနမပြောဘူးလားဘာရင်းမလဲကံဉာဏ်ဝရိယကြည်တတ်သလားကံဉာဏ်ဝရိယအရင်တည်ပြီးတော့ဝတ်ဖြတ်နီးသိကျင်လားသိကျင်မနဲ့ဖြန်ညစောစောကြော့ဒီနေ့တော့အချိန်မရှိတော့နော်မြတ်စွာဘုရားကအဲ့ဒီကံ၃ပါးကံဉာဏ်ဝရိယအရင်အနည်း၃ပါးကိုယင်းပြီးတော့ဒီဝတ်၃ပါးကထွက်မြောက်ကြောင်းကိုဒီယဟန်၃ပါးရဲ့အတွေ့အကြုံအဖွဲ့၃ဘွဲ့၃ပါးမဟုတ်ဘူးအဖွဲ့၃ဘွဲ့ရဲ့အတွေ့အကြုံကိုပြန်လဲရှင်းပြပြီးတော့ဒီကြီးဘာကြောင့်သိရတယ်ဒီတက္ကမဘာကြောင့်သဲအိုးရည်တဲ့ဆွဲခံလေပင်ဆွဲခံရတယ်ဒီယဟန်9ပါးတောင်ကောင်းထဲမှာဘာကြောင့်ပိတ်ခံရတယ်ဆိုတဲ့အကြောင်းကိုရှင်းပြပြီးတော့ဝတ်ကျွတ်အောင်ဟောလိုက်မယ်ဟုတ်ကလားအဲ့တော့ဝတ်ကျွတ်ခြင်းတဲ့လူတွေမနေ့ဖြန်ညစောစောကြွားတာရှင်းတယ်နော်ဒီနေ့တော့ရိုးရိုးလေးပဲတရားသိမ့်တော့မယ်ဆိုတော့ဒုဒရီဝတ်ကျွတ်အောင်လုပ်ရမှာကသီလသမာဓိပညာသိက္ခာပဏယအဲ့ဒီသိက္ခာ၃ရပ်ပြည့်စုံဖို့အတွက်ယဉ်နီးရမှာကကံရယ်ဉာဏ်ရယ်ဝရိယရယ်ဘယ်နှပါတော့၃ပါးအဲ့တော့သတိထားဝရိယစိုက်ပညာနဲ့ကြည့်ပြန်ပြောပညာနဲ့ကြည့်တော့ဘသူကိုဘသူကြည့်မှာကိုကိုကြည့်ဆိုတော့ကိုကြည့်ဆိုတော့ကံကြည့်မလားခန္ဓာကြည့်မလားဟမ်ခန္ဓာကြည့်ရမယ်အဲ့တော့ဒီခန္ဓာကိုကြည့်မှာကိလေသာကန့်ညိတယ်ဆိုတာဘယ်မှာကန့်ညိတာတော့ခန္ဓာမှာအခုခင်ဗျားတို့ခန္ဓာဘယ်နှပါဖြေတတ်တာပေါ့သိကျွမ်းတာခင်ဗျားတို့ဒါတွေကခန္ဓာဘယ်နှပါအကျဉ်းချုပ်ရင်ရုပ်တရားနဲ့ဟောအဲ့ဒီရုပ်တရားရောမြဲတာနံတရားရောအဲ့ဒီရုပ်နံကိုပိုင်သလားဒါမှရလာတဲ့ငွေတော့ခန္ဓာမပိုင်ပေမဲ့ငွေမလိုချင်ဘူးလားကိုင်းသွားရောသဘောပါသလားအဲ့တော့ခန္ဓာမပိုင်ဘူးတော့ခင်ဗျားတို့မသိဘူးလားသိတာပဲခန္ဓာမပိုင်ဘူးဆိုပေမဲ့ငွေတော့အဲ့ဆိုဝတ်ကပြတ်ပါမလားကျင်တတ်သလားငါမှမရှိရင်ငါဥစ္စာဆိုတာလဲမရှိဘူးအဲ့တော့ရလာတဲ့ငွေရောကိုပိုင်သလားခုငွေတွေခင်ဗျားတို့သိရင်ယူသွားလို့ယာရုတွေယူသွားလို့ဘွဲတသိက်တွေယူသွားလို့ကိုနောက်ပါမှာပါလဲကိုလှုပ်ထားတယ်ကျင်တတ်သလားအဲ့တော့အဲ့ဒီတရားတွေကိုဉာဏ်နဲ့ကြည့်လိုက်ရင်တကယ်ရှိတာခန္ဓာဘာနှပါ၅ပါးပဲချိန်ကြည့်ကြည့်ဖြစ်ပြီးရင်ကဲဖြစ်ပြီးပြတ်တာဘာသစ္စာသိတဲ့ဉာဏ်ကမဂ္ဂသစ္စာနဲ့လမ်းပြောင်းလမ်းမှန်သီလသမာဓိပညာသိရင်ကိလေသာလာမလားကိလေသာမရှိရင်နောက်ထပ်ဒီကံတွေအကျိုးပေးပါဦးမလားအဲ့တော့ကံအကျိုးမပေးနိုင်တဲ့နေရာပဲနေရာနိဗ္ဗာန်ဟုတ်ကလားနိဗ္ဗာန်ဆိုတော့သစ္စာဘယ်နှချက်က၄ချက်နော်အဲ့ဒီသစ္စာ၄ချက်ကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်ကိုက်မှတန်တရားဝတ်ကလွတ်မှမို့လို့မိမိလုံနေကြနေ့စဉ်ကံဉာဏ်ဝရိယအရင်ဤ၃ပါးကိုပိုင်နိုင်အသုံးချပြီးတော့ဝတ်ကျွတ်ကြောင်းကြိုးစားနိုင်ဖို့အားထုတ်ကြစို့လို့လေးစားစွာနဲ့တိုက်တွန်းရင်ဒီညနဲ့နားကြအောင်စို့